YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးပြောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာ同学们，把灯。我过来，俺表子路。俺妈来表子。我明天来表妹路，都不差来过。我那后面俺接口的，接口的呀。这个那么口的要来的，就那路那最堵那路，看那少几辆，喏，就那一把出来。过来，俺表子路，我吧。电话电话老老的嘞，妹妹，你给我等我那过来了。路那少几了，白妈的过没呀？
ကျန်လေးဟိုညနေကျဂျင်းစားဆောင်အောင်ဆောင်နေတော့ကိုတော့ညနေကုမ္ပဏီမှာစီးပွားရှိလို့ကျွန်တော်နောက်ကျလိမ့်မယ်တမျိုးလည်းပြင်မှာပဲစားပြစ်လိမ့်မယ်ကိုတော့မှစားနေလိုက်တော့ဟာဆရာလေးရလေးဗျာတစ်ခါလည်းမဟုတ်နှစ်ခါလည်းမဟုတ်ဘယ်တစ်ခါနှစ်ခါကမလဲဗျာကုမ္ပဏီဆိုတာခဏခဏအစည်းအဝေးလုပ်ပေးရတယ်ဒါမှလူချိန်မှာပေါ့ဟာဆရာလေးကလည်းနောက်နေကြရင်ညာဟိုလူချိန်အောင်အစည်းအဝေးလုပ်တဲ့ကိစ္စကိုပြောနေတာမဟုတ်ဘူးအိမ်မှာသမီးပြန်မစားတဲ့ကိစ္စကိုပြောနေတာဟိုစိုင်မှာဂျိုက်မှာစားမယ်ဆိုတော့လေစိုင်ရင်စိုင်သမီးကဘာဖြစ်တယ်ညာဖြစ်တယ်နဲ့ဟိုအိမ်မှာချက်ပြန်တော့လေဟိုမကုံလို့တုံတုံပြစ်နေရတယ်ဆရာလေးအဲ့ဒါကိုပြောနေတာနောက်မဖြစ်စေအောင်ဗျာကဲကဲကျွန်တော်သွားပြီဟာအပြိုကြီးလာလားဘာကိစ္စလဲဟာမအပြိုကြီးမချင်းကမနေ့ကဘာဟိုအုံလေးမချိုက်ပြီးတော့ဘုံကြီးဆုံးခဲ့ချင်းလို့တဲ့အဲ့တော့အုံကြီးခဏကကားပါတဲ့ငားရမှာပေါ့တခြားလူတွေကမဟုတ်တာအပြိုကြီးရှင်ချစ်မဲ့လူမရှိရင်ပြောနော်ဟာတဲ့အုံကြီးချစ်မဲ့လူမရှိရင်ပြောနော်လို့ခင်ဗျာတလွဲမထင်ပါနဲ့အဲ့ဒါကြောင့်ဟိုအပြိုကြီးကပြောတာဟိုကဒီအိမ်မှာအုံကြီးတော့လာငားချင်းပါတယ်တဲ့ဒါပေမဲ့မင်းရီးတဲ့လုံတော့ကြောက်နေတယ်ကောင်းပါ့မင်းရှင်းဦးသွားခေါ်လာလို့ခိုင်းနေတယ်အုံကြီးပြေးလိုက်ကဲဒီမှာအိမ်ကျနေအပြိုကြီးဘာဖြစ်လို့လဲငါ့ကိုအဲ့လိုကောင်ကြောက်သွားလဲမသိဘူးနော်ငါတော့လေရုပ်ရှင်ကြည့်နေတော့မှလေတဏ္ဍာန်ဝင်လေချင်ညွန်းချင်ညွန်းလို့ပဲငါကြားတာဟမ်ဟာငါမင်းရှင်းမှာပြောမိပြီဒါမင်းပေါ်မှာမလုပ်နဲ့နော်အော်စိတ်ချတာပါကွာဒီမှာပေါ်ပေါ်ရုံလို့နှုတ်တော့မှလေဟေးလာကိုကြီးတော်ကြီးပဲကျွန်မဟမ်ကျွန်တော်တော့တော့မယ်အိမ်မှာလူလာရှိမှလာကျွန်တော်ပြန်ကြဝယ်လာခဲ့ပြီဩဟိုမင်းစားနေကြတောက်နေကြဘူးကော်ဖီမင်းတို့ဘာလို့လဲတော့ဒီမှာဝယ်ထားကြအဲ့မင်းတွေ့ထူးစားကြတော့မင်းမင်းစင်းဝင်လို့နားကြည့်ပါမင်းပဲချင်းပြန်လာကျွန်တော်နည်းနည်းနောက်ကျမယ်ထင်တယ်ဗျတင်းဟောပြန်ဆေးတွေဖွင့်မရအောင်ပြီးရင်ကျွန်တော်ပြန်လာခဲ့မှာပါကိုရှင်မသာဆေးပြန်ဖွင့်ထားလာဟင်အာခုနကငါပြောသလိုပေါ့ကွာဟိုမင်းပြန်လာမှာဆေးကဖွင့်မရအောင်ကိုတကလည်းမင်းပြန်လာမယ်ထင်လို့ကွာငါဆေးကဖွင့်တာပြဿနာတက်ပြီးပြီအဲ့တော့ဆေးကဆိုတာဖွင့်ထားရင်လူနာလာမှာပဲကွာမင်းကနောက်ကျလူနာတွေကငါ့ကိုရစ်အဲ့ဒီတော့ကတော့ငါမခံစားနိုင်ဘူးရဲတော့ကြီးမင်းပြန်လာမှာဆေးကဖွင့်မယ်ဒါပဲကွာဟုတ်ပါပြီလားသိကံပွင့်တဲ့ချိန်ကျွန်တော်အမိပြန်လာခဲ့မယ်ဟုတ်ပြီလားတော်ရည်ရကျွန်တော်နည်းနည်းတော့ကြက်သွားရပါတယ်ဗျာဒါကြောင့်နောက်ကြတာရိုးရလို့ဖြစ်နေပြီဗျာကဲကဲအဲ့ဒါကိုစီးပွားစားလိုက်ကြရအောင်နော်ကျွန်တော်ခုလိုစီးပွားခေါ်တဲ့အကြောင်းရတော့အများသိကြတဲ့အတိုင်းပါပဲအရှာတိုက်မှာ TV အဆုံနာယောဂဖြစ်ပွားတော့ဟာ30ရာခိုင်နှုန်းကျော်ကျော်ရှိတယ်လို့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့အနေပြီးတော့ကြေညာထားပါတယ်အဲ့ဒါကြောင့် second line drug အနေနဲ့ third generation flu ကိုကုနှလုံးအုပ်စုဖြစ်တဲ့ဒီဝင်ချင်းစိတ်ကိုတုံးဆွဲဖို့တူတင်ကြဲကြဲဖြန့်ဖြူရောင်းချနိုင်ဖို့တော်ညာကဏ္ဍကို PPCC လုပ်ပြီးတော့ဒီကွက်တွေအရောက်ပို့နိုင်မှုကိစ္စအတွက်လူကြီးမင်းတို့အချင်ချင်းကိုပြင်ပြဖို့ကျွန်တော်ဖိတ်ခေါ်တာပါThank you.
ီကစီမံလို့ပြန်နေရဆိုမှားတာပြန်မရောက်သေးဘူးလားဒီနေ့ပဲရမှာမမဒီဘူချင်း TV စီးပြန်နေကျွန်ပြန်နေဆိုမှာလို့စဉ်းလုပ်ထားတာဟုတ်ကဲ့ပါဒါနဲ့ညီမတို့စီးတွေကိုဖြတ်တဲ့အခါမှာ customer တို့စီးကြောင်းတေချာရှင်းပြကြတာရှင်းပြပါတယ်မှာ pickup စီးမှာဆိုရင် vitamin B complex ရဲ့ iron ရဲ့ vitamin C ရဲ့ folic acid ရဲ့ပါတဲ့ကြောင့် customer တို့ရှင်းပြပါတယ်မှာဟုတ်တယ်မှာ B ဆိုတာ vitamin B complex I ဆိုတာ iron C ဆိုတာ vitamin C F ဆိုတာ folic acid ပါတဲ့ဆိုတဲ့ကြောင့်ရှင်းပြပါတယ်ညီမတို့ဆိုပြီးတော့လည်းဒီကိုဝင်ဆောင်ပြီးနေတဲ့သွေးအားနည်းရောဂါရှင်တွေမှာတုံ့ပြန်လို့ရတဲ့ကြောင့်ရှင်းပြပါတယ်မှာပြီးတော့ဘာရောဂါညာရောဂါရှိမှမဟုတ်ဘူးဒီစီရဆောက်ဝေးအိပ်ပေါ်အတွက်တစ်ဖက်တစ်ကွယ်တစ်ဖက်တစ်တောင်းနေစားသေးသက်ကတော့အများကြီးကျူးရှည်ဆွဲကြအောင်ပြပြလိုက်ပါမှာမားတို့လည်းအရင်တော့လေဒါနဲ့ကိုမြင့်ဘောကြည့်ရတယ်မှာကိုမြင့်ဘောကဟိုအောက်တော့ထွက်တဲ့ခါကြလို့ရှင်စေးဆိုင်လေးစားစေးခန်းလေးစားတစ်ခါလေးယူပါလမ်းကြုံကြုံလို့ပါလို့လဲတစ်ခါလေးစေးလုံးနဲ့စေးပြတ်နေဆိုရင်ချက်ချင်းပြတ်နေပြီးတော့တော့ပြတ်ပို့လိုက်နော်တစ်ဆိုင်နဲ့တစ်ခေါက်တည်းပဲဆိုပြီးတော့လက်စီကောင်းလည်းမလုပ်နဲ့နော်ဟုတ်ပါဘူးဒါလေး啊哎呦别不留意了啊啊那谁我变了别变了那么快想说我那安定的比你那玩水比那么快啊这是什么妈妈呀哇脱下来了哎呀那安定的比玩水比把路给你的这能接了不这能接了这能尴尬不要喂那我尴尬不要没别激动你干嘛的不要那路马的不行มึงฉันเอาขะเหมียวไปเจ๋งหนองทุกไม่ใช่ป่ะนะครับฉันตั้วตาเลยสิอ้าวแม่ลูกก็เลยนี่เอาแค่ตักลูกตัวนะจ๊ะฮะช่วยมั้ยมีเนี่ยก็ได้ช่วยมั้ยมีไอ้เมียนะเนี่ยเนาะกูคงรู้มีความมากลูกมาတော်ကြောချိုးပြောင်းနေဟဲ့အမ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 ဘဝစဘူးပစိုးလေးပါရင်ဝဲလို့ဟဲ့ကားလေအဆုတ်ဟဲ့ဟဲ့ဟဲ့မင်းမနေ့ကဘာလို့မလာလဲငါတို့နည်းနည်းပါပြောစမ်းမော်ကုမ္ပဏီကိုဖုံးစမ်းတော့လည်းမရှိဘူးဟန်ဖုံးကြောက်လည်းမင်းကပိတ်တာမင်းတယောက်လည်းဘာကြီးကြံစည်နေလဲဗျာဗျာမနေနဲ့ဟဲ့ဒီမှာရဲတယ်မင်းကကြောက်တော့လုံးမနေစမ်းမင်းမလာနိုင်ဘူးဆိုငါတို့စီဖုံးလေးပါနေတော့ဆက်တဲ့ငါတို့ကစောင့်နေတာငါတို့ဒီမှာနေပြီကျွန်တော်ရဲနေမှာကျွန်တော်ရဲနေပြီးတော့ခင်ဗျားတို့လည်းကျွန်တော်အမအမအမမေးရမြန်ငါတို့ခမားကြီးကျညမေးဘာပြင်းနေလဲယောကျွန်တော်တကယ်ပြောတာပါကျွန်တော်ရဲနိုင်မှုကျွန်တော်ရဲနောင်ဟေ့ယောနောက်ကလေးနဲ့ကွာစကားကိုအကုန်ပြောစမ်းကျွန်တော်စကားကိုအကုန်ပြောနေရပါခင်ဗျားတို့ဒူမားနေအောင်ငါနေရင်အောင်လဲယောထားလိုက်တော့ထားလိုက်တော့တော့အလုပ်နေရှိနေသွားမယ်မေးတွေ့မယ်မေးတဲ့ငါနဲ့တွေ့အောင်မယ်အမေအမေဖတ်တတ်တာလည်းမဟုတ်ပဲနေလားကျွန်တော်ဆောင်ရီယူဖတ်နေတယ်။ဟာ။ငါဆောင်ရီယူဖတ်တာမကြိုက်ဘူး။မကြိုက်လည်းမဖတ်ဘူးပြောပြန်ထားလိုက်။ကိုရွှေမန်းအဘာဖြစ်နေရလဲဗျ။ခဏကြည့်တာဘူးမမန်းမှာလား။ဟာဘူးမမန်းကမဟုတ်ဘူးဘူးမမန်းကမင်းမင်း။ကျွန်တော်
တော့ဘာဖြစ်နေလဲဟာမင်းနဲ့ကမင်းကဘာကြိုးလို့လဲအဲ့ဒီကအခုဖြစ်ဗျာခုနကငါပြောသူလူပဲဒီအိုင်ဒီနေလမ်းလုံးနဲ့ရိုးနေပြီကြောင်းနင်းလူပြောပေါက်ကလေးကငါနဲ့အတူနေလာတော့ဒါမျိုးလမ်းလုံးနဲ့ရွှေမန်းတို့ရိုးနေဟာခုရွှေမန်းကျွန်တော်ဘာလုပ်လို့လဲကျွန်တော်ရှင်းရှင်းပြောသားမှာဟုတ်ဟာခုနကငါပြောသူလူပဲဘောကနင်းမနဲ့ကငါနဲ့တက်တက်ကြီးတိုးတာတော့မှနင်းကကျွန်တော်ရဲနောင်မှုပေါ့ရဲနိုင်မှာဆိုပြီးငါ့ကိုပြောင်းလဲပြောင်းစားလို့သွားလေအဲ့ဒါတော့အဆောင်ကျူးကွာကိုရှင်မလူမာတာဖြစ်ရမယ်ဗျာဒီနေ့လေကျွန်တော်ရဲနံဆိုပြီးဓာတ်ထုတ်ဆက်တယ်ကျွန်တော်ရဲနံမဟုတ်ပြောလဲပြောလဲဒေါသထွက်ပြီးထွက်သွားတယ်ကိုရှင်မလူမာတာအေးရဲနံဆိုတဲ့လူနဲ့မာတာဖြစ်ရမယ်ကိုရှင်မအေးရဲနံဆိုတဲ့လူကကျွန်တော်တော်တော်တူတာခုနငါပြောသူလူပဲပေါ့ကွာမင်းနဲ့လင်မယားလို့နေတဲ့ငါတော့မှလူမာတယ်ဆိုတော့မင်းနဲ့ဘယ်တော့တူလဲဆိုတော့မင်းစဉ်းစားကြည့်လူရင်းတူတာတော့အကြောင်းမဟုတ်ပါဘူးဗျာနေတိုင်းပြဿနာလလာတက်တာခက်တာဟယ်လိုလို့ရလားအေးဟုတ်တယ်ဟဲ့မင်းမနေ့ကဘာအချိုးချိုးဖေဘာလို့တရတော့အော်လာလဲကွာဒီမှာနားတော့မဖြစ်သွားတယ်မင်းဘေးကနားပါကန်းသွားမှာနော်မင်းမနေ့ကလုပ်တဲ့အပေါင်းမျိုးနောက်တခါမင်းလုပ်ကြည့်ငါတို့ကအရင်အရေးကြီးနေလို့ကွာလုပ်မစုံလေမင်းအိုက်နေရတယ်စရေးရှင်းခဲ့ဖေဘေးဘာလာပြောနေရလဲငါတော့နားမနေဘူးဖေမင်းအခုကဘာယူနေအောင်ဆောင်နေလဲမနေ့ကမင်းနဲ့ငါတို့နဲ့တွေ့တော့ကလေကျွန်တော်ရဲနိုင်မဟုတ်ပါဘူးရဲကောင်းပါဆိုပြီးမင်းယူနေအောင်ဆောင်သွားတဲ့ကိစ္စတော့ပြောနေတာကွာဖေမင်းလူမနေဘူးမျိုးကြီးအဲ့ဒါသာမဟုတ်ဘူးမနေ့တည်းဧည့်သည်တို့တစ်ချိန်လုံးအက်ခံနေရတော့အခုချိန်ထိထမင်းတော့မစားဘူးတော်စားမှာကွာမင်းကလူရင်းတွေ့ရအောင်ကြောင်းလင်းကြောင်းစားလုပ်သေးတာဖုန်းလဲမှာဆိုရင်မင်းပုံရအောင်ကလိန်ကြီးလုပ်ဦးမယ်ဟာမင်းကလည်းသွတ်တင်နေပြန်ပြီကွာမင်းလူမဆိုငါကိုယ်တိုင်လူမခံခဲ့ရပြီမနေ့ကငါ့ကိုလူကြက်ကရဲနောင်ဆိုပြီးဒါပြီးနှုတ်ဆက်တော့ငါကိုယ်တိုင်မနေ့တောက်အောင်ထွက်လာခဲ့ရတယ်မင်းတို့ကအဲ့ရဲနောင်ဆိုတဲ့သူဖြစ်နေပြီဖေတော်ပြီးရောက်မင်းပါပြောပြောငါမယုံဘူးကွာမယုံလည်းမတတ်နိုင်ဘူးကွာဆိုပါနောက်ဆုံးခရစီရှိရှိ။အရှိပါရှင်။ဒီမှာပါရှင်။ခါမင်းလားရှင်။ဟုတ်ကဲ့ကြပါဦးတော်။ညီမလေး။ဝင်ရှိမယ်ညီမ။ဆိုပါနောက်ဆုံးခရစီရှိရှိ။ရှင်။ဆိုပါနောက်ဆုံးခရစီရှိရှိ။ရှိပါရဲ့ဟောင်းပါလို့ဒီမှာပါရှင်ဆောပိုင်းတော်ကြိုက်တယ်လေတွေ့နော်ဟုတ်တယ်ကျွန်တော်ဆောပိုင်းတရှင်းနေကြတယ်ဟုတ်ကဲ့ညီမလေးဝင်ရှိမယ်ဟုတ်နားရောအနက်ွယ်ဘူးဟာဖြစ်ွယ်အော်ဟာမာကြီးကိုဖြစ်မှာပေါ့ဘာပဲ။အေး။ဘာပဲရအောင်လား။ပြည့်စုံတည်နေတော့နော်။အော်အေးတိတ်တိတ်တိတ်နေတိတ်နေ။ဆရာ။ဒီလား။ဆရာပါဦးဆရာ။ဒီမှာသားလေးကိုခင်ပါဦးဆရာ။ဆရာမဒီမှာသားလေးကိုခင်ရင်ဒီမှာသားလေးကြီးနေရမှာလို့ဆရာရဲ့ခင်ပါဦး။ခင်ပါပါခင်ပါ။ဒေါ်ဒီသားလေးကဘာဖြစ်လာလဲကျွန်တော်ပြောပြပါဦး။ဟုတ်ကဲ့ပါဆရာ။ဒီမှာသားလေးကအစာမစားပဲအိယာလေးမှခွေးနေတာတစ်ပတ်လုံးရှိပါပြီဆရာရဲ့။ဒီနေ့တော့စကံပြေတော့မရတော့ဘူး။ဒီမှာသားလေးကိုခင်ပါဦးဆရာ။ခင်ခင်ခင်တို့ဒါလေးကိုစမ်းလိုက်အောင်အထောက်ခေါ်လိုက်ပါနော်။ဟုတ်တယ်ဟုတ်တယ်။မောင်မျိုးဟေးလာဟေးလာပါပြီ။လာပါပြီ။အေးအဲ့ရဲပို့ပြီးတော့စကမေးအောင်မရတာ။နှစ်ဖူးပြောင်းနေမျက်တွင်းကြိုက်တာ။ဟုတ်ပါတယ်အရင်ဖြတ်တာ။ဟောမောင်မျိုးမဟုတ်ပါဘူးကွယ်မဟုတ်ပါဘူး။ဒီမှာဒါလေးရနေခဲ့ပါလား။ဒါလေးရနေတော့ပါလိမ့်မယ်။ဒါလေးဒီမှာမစီရဲ။တို့ဒါလူကူတဲ့ဆေးကံပြတရိစံကူတဲ့ဆေးကံမဟုတ်ဘူးသိပါတယ်ဆရာရဲ့ခါလေးပြရတဲ့ကြာဆရာခီးထွက်သွားလို့ပါအဲ့ဒါကြောင့်အတော်လေးနိစရာဆေးကံကိုလာခဲ့ပြီတာပါနင်တို့ကြည့်ပေးပါဆရာခမရလူစကားနားမလည်ဘူးလားဒါခွေးဆရာဝင်ခွေးဆရာဝင်မဟုတ်ဘူးဟောကျွန်တော်ခွေးဆရာဝင်အောင်ပြီလို့ဟာဒါလူကူတဲ့ဆရာဝင်ခမရကျွန်တော်ဆရာနဲ့ပြနေခမရကိုယ်တိုင်မွေးရတဲ့လူစင်စစ်ကိုခေါ်လာခဲ့
ไม่ควยมันลงควยหรือเปล่าพาบงเงินอะไรสิเนี่ยเรียกว่าบ้าเลยเนาะทำไมควยมาหมดเนี่ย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 ควยมาห
เจ๊น่ะผมซื้อไว้แล้วครับซื้อละปุ๊ดอ่ะนะมาเต็มๆเส้นน่ะล่ะครับเสียเสียลูกบาซิ่งเนี่ยหลูดีเลยอะคุณรู้แล้วจ้ะบ่หลูดีบ่อ๋อครับผมไม่ซะไปเปียสิถ้าตะมี้รู้อ่ะมาร์เก็ตติ้งแมเนเจอร์มาซ้อมเอ้ยจ๋วยเลยอะมาถ้าตะมี้รู้อ่ะผอกเตะทอดตาเย็นน่ะเนี่ยโอเคเตรียมเงินน่ะบาเสียผมจะเอาหลูจริงในซีรีส์โหจม้ารู้ฟ้องเสร็จไปมาไล่บาเช่นจม้ารู้ไอ้ตันยาอยากเชิญมีนาปุ๊ไปมาเลยอ๋อนอกซะร
ကျမကလည်းစောင်းလို့ခေါ်တာပိုပြီးစင်ပြေပါတယ်။ပြည့်ပါဦးရှင်။ဟုတ်တယ်ပါ။အမလေးပိုင်တာလေးဒါဟောပါတယ်ကြာ။အမလေးပိုင်တာလေးဒါ။ဟောပါတယ်။ဒါလူကြီးရဲ့စေကံကြ။ပိုင်နာခွေးကြောင်ကြီးပါနော်။အမလေးက။ကိန်းကိန်းကိန်းခိုင်ခိုင်ဘာဖြစ်လဲ ဟေး ငါဒီနေ့ခွင့်ရကောင်းတာတိလဲ အာ မကျွေ းမနေ့ကအိမ်ကလောလောလောနဲ့ထွက်လာတော့ပတ်စံမိကြံကြရရောအောင်ဒီမှာလာပြီးလဲရပါတယ်ကိုထွန်းအောင်ရရပါတယ်နေရတယ်ဟဲ့မချင်းညိုမချူမချင်းညိုတပါလာလိုက်ပါအော်ကိုထွန်းအောင်ကလည်းအားနာစရာကြီးဒီလူနဲ့ဒီလူအားနာစရာလားမချင်းညိုရဲ့မချူယူလာထားလိုက်အဲ့ဒါဆိုရင်တရားထပ်ပြီးမမနေ့ကအကျုံနဲ့နှစ်ပွဲဝယ်သွားတာလေ400ပဲကြာဒီမှာ600တောင်ပိုသေးတာမချူကမချင်းညိုကအိုဘဲဥရဲ့ဘူတိကျော်ရဲ့ပဲကျော်ရဲ့နှစ်ပွဲစားတာ800ကျတယ်တယောက်ထဲနှစ်ပွဲစားတယ်ဟုတ်တယ်လေမချင်းညိုကဒီလိုပဲစားနေကြကျမကမွေးငါးဆိုအမုန်းဆွဲနေကြကိုထွန်းအောင်ရဲ့ရောရောရောဒီလိုမိမမျိုးသားယူမိလို့ကတော့မုတ်ဟင်းငါဘိုးနဲ့မွဲမှာဘောဘောတော့နောက်တော့ဆက်မသွားဘူးဟာဘောတော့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 ဟာခဏမှမအောင်ဘောတော့လေကျမလေကျမတောင်ဆွဲပြန်ဒီလမ်းထဲကောင်းနေကြတိုက်စကားပြောဟာအတူတူပြန်ကြရအောင်နော်ဘောတော့ဘယ်တော့မှဆွေးပြေးသွားရလေဘာအောင်ဆင်ပြေးရမှာလဲမွေးငါးဆိုင်ကလာတာမင်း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 တရားတော့ဝယ်ခိုင်းလိုက်တော့ချစ်နေတဲ့ထိတ်မှာပို့စကားလေအဲ့မချင်းညုံပေးပြီလားဘာလို့ချာချာမင်းတို့သွားပါခိုင်းလို့လေမင်းတော့ဝယ်ခိုင်းကြလေဟုတ်ထွန်းအောင်ပေးစရာရှင်ပေးနော်အားမလန်နဲ့လက်ကဒီကောင်အားချောင်းနေတာဩမေးမေးရုပ်ရှင်ကြီးရေတောင်ပါတဲ့တနေ့တိုင်းကြားရင်ချင်းညုံလို့ပဲကြားတယ်ဟုတ်ပြော
ဟောကဘာညမင်းစောစောစီးဘူးနေပြီနော်ဟုတ်ပါလားမင်းငါမင်းတော့ကမော်နင်းပဲဘူးဆိုလေငါညနေကျမှတောက်တာပါညနေဆိုခုမှတတိယလေအေးမညနေကော်ဖီတော့ကော်ဖီမရှိငါပြေးဝင်မယ်ဟာကျောင်းကျောင်းလူရောရှက်ပြီးတော့လစ်ပြီကိုဘာညတူနေရုပ်ရှင်ကြည့်လို့ရှင်ဘာလို့တလက်တောင်ချင်းညွန့်ချင်းညွန့်လို့ကြားရလဲမချင်းညွန့်အလေးဒါလေးတော့မသိဘူးလားနာလေးနေလို့ဖြစ်မှာပေါ့ဟုတ်တယ်သူကြည်ရအသားမဲတလောက်နားထိုင်မယ်ပေါ့ကြမ်းငါပြောတာပေါ့ငါပြောတာရှင်းရှင်းလေးမင်းကလေးဆိုလေယောက်ျားလေးထွတ်ထွတ်မြင်လိုက်ရှောက်ပြုံးရလို့ကောင်းတာမဟုတ်ဘူးဟဲ့ငါနဲ့မသိပဲပြုံးကြပါမလားလို့အဲ့နဲ့စကားပြောဘူးလေဒီလိုပုံမဟုတ်ပါဘူးဘာမှမဖြစ်သွားလဲမသိဘူးငါဆိုင်နေညာပြဿနာတစ်ခုတက်ထားလားမသိဘူးဟမ်သူကနုဆိုင်ကစားမှာလားဟုတ်တယ်သူကဆရာဝန်အဲ့ဒါကြောင့်ငါပြောတာပေါ့ငါပြောတာရှင်းရှင်းလေးဆရာဝန်ချောချောလေးဆိုအနည်းနဲ့ကြတော့မန်တက်ပါပဲနောက်တွေ့မှရှင်းတွေ့တာလာသွားမယ်ကြောင်မပြောတာပေါ့ငါပြောတာရှင်းရှင်းလေးနင်းနဲ့တိကျတာအဲ့ဆရာဝန်မေ့သွားတယ်လူကအာနင်းကလည်းလုံးဝမဖြစ်နိုင်ပါဘူးငါနဲ့စေကားမှာစတူတဲ့နောက်ပိုင်းငါတို့ဆိုင်မှာနှစ်ခါလားသုံးခါလားစုံသေးတယ်ငါ့ကိုတိုကီရီလွှတ်ပြီးတော့စကားတွေပြောလိုက်တာမှ non stop ပဲမရက်တာပဲလှုပ်သွားဖို့ကြည့်ပါငါပြောတာတော့အောက်သွားအောက်တော့မအောက်ပါဘူးကနင်းနဲ့တော့မဟုတ်တယ်တခုတော့စဉ်းစားမြင်တယ်လားနင်းသူများမှားသလားလေမှားပါဘူးနင်းကလည်းငါမျက်စိကအဲ့လောက်လည်းချင်းနေမစိုးသေးပါဘူးဟဲ့ဒီမှာတော့အစ်စ်ပါကောင်းငါတို့ပုံစံပေးွားလဲမသိဘူး။ဒီဆောင်ကနည်းနည်းလည်းမှမကျေနပ်ဘူးပါ။အဲ့ကြောင့်ငါပြောတာပေါ့။ငါပြောတာရှင်းရှင်းလေး။ तू နင်းနှုတ်ဆိုင်ရောလာအောင်ပါပဲ။အဲ့ခါကျမှအပြက်မေးပြီးအပြက်ရှင်းလဲမကောင်းလား။အေးကောင်းတယမမီးတော့လားကျွန်တော်ဒေါက်တာရဲတော်လေစိတ်မရှိပါနဲ့ကျွန်မစိတ်မနှံ့တဲ့သူတွေနဲ့ရုံးဝင်လည်းဝင်ထားမရှိဘူးကြာကျွန်မကိုရဲနာရှင်ဆောင်တရားဖြစ်နေလို့ကျွန်မစိတ်ကိုချိုးနှိမ်တီးခံပြီးတော့အခုလိုစကားပြန်ပြောနေမှာပါဆောင်းဆောင်းပါလေပြောနေရလဲဆောင်းဆောင်းကျွန်တော်တခုတော့နားလည်မှုလွဲနေပြီတူတယ်ဆောင်းဖြစ်ပြီးတော့တိတ်မေယောဂရနေရောလေကျမပြန်ပြောရအောင်ပါပေါ့ခုတနေ့ကဖူဂျီဆိုင်ရှိမှာရှင်မအချိုးချိုးွားတယ်ကျမရှင့်ကိုပြုံးပြပြီးနှုတ်ဆက်တာတောင်ရှင်ကယူချင်ရဆောင်ပြီးခက်တီလောက်ပြီးထွက်သွားတယ်ကျမတကယ်ချင်းရှိမှာကျမရှင့်လှလိုက်ကြွဲွားရှင်နားလဲလားဒါဆိုသေးကြပြီအဲ့လိုကျွန်တော်မဟုတ်ဘူးဗျကျမကိုရနေအောင်ဆောင်းတယောက်ကလူနာရဲ့နောက်ဆုံးချိန်လေးကိုကြည့်ပြီးလိန်ပြောတာငရဲမကြည့်ဘူးဆိုပေမဲ့ကျမပေါ်တင်ကြီးလိန်ပြောနေတဲ့အတွက်တော့ငရေကနေမှာမဟုတ်ဘူးနော်ကျွန်တော်လိန်မပြောပါဘူးဆောင်းရယ်အဲ့လူကကျွန်တော်မဟုတ်တဲ့အတွက်တော့ကျွန်တော်ငရေကြီးမှာမကြောက်ဘူးကျွန်တော်ကြိမ်ပြောရဲပါတယ်ချစ်မသားချင်းကြိမ်ကြင်လဲချင်းလိန်ကြင်လဲလဲကျမတော့သွားကြရှေ့သွားပြီး
อ๋องาดิยองยอกนี่จ้ะคุณน่ะจนบอกได้รู้บ่เปียเฮ้ยเฮ้ยน่ะดูกูเลยสิกะคุยดูน่ะบ่บ่าวลูน่าจนว่าอ๋อทีนี้ก็ลูน่าขะมะกูแหละนี่จ้ะบ่ขะมะมองมาจี้อ่ะซ้ำมองไอ้เปียวเลยปู่มองบ่าวซ้ำมองไอ้เปียวลงน่ะแค่นี่ล่ะบ่ตะเนี่ยทำไมเยอะบ่าเนี่ยซ่าซ่าบ่เลยไอ้เนี่ยก็ข้องชะได้ต้งกระซบตบได้ခုလာပြတာသမင်းနဲ့ကြွကြွပြီးထည့်ရေးပြောင်းလို့ဆရာရဲတော်နဲ့လာပြဟောခုနကကျွန်တော်ပြောသလိုပဲပေါ့ဗျာအမှန်တမ်းဒီလောက်ကတော့ဆရာရဲတော်တော့ပြရစရာမဟုတ်ဘူးဟုတ်ကဲ့ကျွန်တော်လေးနေပြီးလာဟုတ်ကဲ့ကျေးဇူးပဲကျေးဇူးပဲညာဟိုကျွန်တော်စားဆောင်ရေးပြလိုက်လန်ဒီကဆိုင်မှာဝင်ဝင်လဲဟဲ့လားစားတော့ဆရာဝဲတပည့်ငကြောင်ထင်းနေတာဗျာကျွန်တော်အားလုံးပြောပြရကျော်တောင်းပါတယ်ဗျာကျော်တောင်းပါတယ်နော်အဲ့ဒါပေါ့ဗျာအချက်မသိတော့ဇရက်ကိုဂျိုးထင်းတမတ်ကိုတကိုးထင်တာပေါ့ဗျာဟုတ်ကဲ့အုတ်ထုတ်တလို့ရောက်ချပေးလိုက်ပါပုံရွှေမားထားတော့မင်းမလားကွာငါဘာသာဘယ်ဆိုင်တော့ပဲရှားလာတယ်အများကြီးပြောနေတဲ့စဉ်းကနေပါဆိုင်ငါမကြည့်နဲ့မကြည့်နဲ့ခွင့်စင်တော့ဗျာဟာတော်တော့ကွာတော်ပြီတော်တော်ပြီတော်ပြီတော်ပြီနောက်တစ်ယောက်ဒီပေါက်ဆင်းနေရမှာခင်ဗျာခင်ဗျာပါပြောကျန်အမင်းတဲ့မောမောလေးတော့ဆက်ချင်တော့နဲ့နှလုံးကဖြစ်နေတာမပြောပြဟာအော်အဲ့ဒါကျွန်တော်ပြောသလိုပေါ့ဗျာဖြစ်နေတာဘယ်လောက်ကြာပြီလဲကြာပြီဟုတ်ပြီကျန်သာကန်ဆိုင်တဲ့ခါဘွယ်ပြီအပြောင်းနေရဲ့ဟုတ်ဆိုပါတော့ပြအဲကျွန်တော်သဘောပေါက်သွားပြီသဘောပေါက်သွားပြီဟမ်ကျွန်တော်စားစောင်းရေးပြလိုက်မယ်နော်ဟုတ်လားဟုတ်ကူကုနာလိုပဲလမ်းတက်ရဆိုင်မှာဝင်ဝင်ရောက်မှာဟုတ်ဝဲဝဲစရာမလို့ဝဲစရာမလို့ဟိုဒါအိမ်ဝဲသားတယောက်ရဲ့လိမ့်စာနော်သူကလည်းဒီစေးကမှအမြဲတမ်းဖောက်တယ်နော်ခမားရဲ့အခုနေလေးရှစ်တော့ဘူးရောင်းလိုက်ရောင်းပြီးတော့ရွှေပြည်သားတို့ဟုတ်ဟိုရွှေပြည်သားတို့လိုင်တိုင်တို့ကတနေ့ရောက်ပြောင်းနေလိုက်ခမားရဲ့နှလုံးရောကလေอยู่เป็ดตัวเดียวปล่อยไล่มั้ยเปียยาคันเนี่ยแหละหุบดิบัดเนี่ยเซกุฎะตัวนี้บานะกูชิมะเฮ้ยพูดคาကျွန်တော်လည်းလူမရတဲ့အကြောင်းကျွန်တော်ပြောပြစမ်းပါ။အော်ဟာခုနငါပြောသလိုပေါ့ကွာ။ဘာမှလည်းမပြောရသေးပဲနဲ့ကွာ။အော်မင်းရလေကွာ။ငါပြောမလို့အချိန်ယူနေတာကွာမင်းရလေ။လူမားတယ်ဆိုတာကွာ။လူချင်းတူအဲ့ဒါပါဗျ။ဘာဖြစ်ပါအောင်ဗျာ။ကျွန်တော်လည်းတူရဲ့လူကြောင့်ကျွန်တော်သိချင်လို့ပါ။ခိုးတကကိုရှင်မန်းပြောတော့ကအဲ့လူကနမယဆက်ကျွန်တော်နဲ့ဆင်တယ်ဆို။အေးကွာ။အဲ့လူကလူမောင်းပါလေအဲ့လူမောင်းပြောတယ်ကွာကျွန်တော်ကရဲနိုင်မှုပါဘူးလေရဲနိုင်ပါလေမင်းနဲ့ချက်ချက်တူတယ်ကွာငါတနေကုန်စိတ်တူနေတာမင်းကြည့်တော့ကွာနေသမောင်းမင်းအခုမှဒီစကားတွေပါလာမင်းဒီတစ်ခါလူမားတာတော့ကျွန်တော်တော့ထိခဲ့စရာပြစ်လာတော့မလဲတူပါရဲ့ကိုရှင်မရာအဲ့ဒါဆိုကျွန်တော်မေးကြည့်ရမှာငါလည်းမင်းတို့လိုပဲရဲနိုင်ရဲနိုင်လူမားပြဿနာကြုံနေရတယ်ကွာဘလို့ကြောင်ရတယ်လောက်ပေါ့တနေ့ကွာငါပူကြီးစားတော့ဆန်မှာထမင်းသွားစားတော့ကောင်းမလေးတယောက်ဟောဒုမားပြီးပြုံးပြတယ်ကွာအဲ့ဒါမှမမင်းချောင်းဆောင်ပြီးထွက်လာခဲ့ရမှန်တော့ကွာငါတို့လှလို့ဆိုပြီးကြည့်တာအဲ့ချိန်မှာသူကငါ့ကိုပြုံးပြတော့ငါ့ရဲ့ကပြောင်းဆန်သွားတယ်ကွာပြီးတော့မှဩသူငါ့ကိုဒုမားပြီးပြုံးပြတာပဲလေဆိုတော့ငါ့ကမချစ်မင်းနဲ့ထွက်လာခဲ့ရအဲ့ဒါဆိုတော့တေးကြပြီရော तू आ मेन ने टू रे लू ဆိုပြီးပြုံးပြတာနေပါပေါ့အဲ့တော့မင်းကခက်တီနဲ့ထွက်လာလိုက်တော့ तू ဒေါကံကြီးကြံခဲ့မှာတော့တေးကြတယ်ရောဒီဟုတ်တယ်ငါနဲ့တူတဲ့သူကတော့သူ့တောင်းမရမှာတေးကြတယ်ပြပြောမဲ့သာပြောတာနော်အဲ့လောက်ကြီးချောတဲ့မင်းကငါတသက်နဲ့တူခါမတွေ့ဘူးပေါ့သူပြောမှာလေကွာဘလို့မှမပြောနဲ့ချစ်စရာလေးဆိုလှုပ်ရှားပြီးတော့ပုံမရိုက်လိုက်ပြောအဲ့ဒါကြာမလုပ်သင့်ပါဘူးကွာမင်းကမင်းရလေကွာပုံမရိုက်တာပဲငရေကြီးတာလိုက်လို့
พ่อช่วยหน่อยมาล่ะโหเจ๊ซ้อมเลยล่ะมาจิโอ้ถ้ามามาတော့ပါဘူးဟိုဒီပူးလေးပြေးလိုက်ချင်လို့อ๋อဟောတယ်ကလားကြီးမှာပိတ်တာလေးနဲ့ရောင်းခိုင်းမလို့လားဟုတ်ကဲ့ပါအမမပါဘူးဗျာဟိုဟောတယ်ကလားကြီးမှာပိတ်တာလေးနဲ့ရောင်းဖို့မပြောနဲ့တော့ကျွေးဆိုင်ရအခောက်ကျွေးဆိုင်နဲ့လာဝင်တော့မရောင်းနိုင်ဘူးဗျာဒီပူးဒီပို့စကလေးတွေလေးကိုနှလုံးသားတွေကရိုးပိတ်ပြီးကြာလာတယ်ခံစားမှုပုံကြီး
မိုးရင်းကားတော်မှာအဝကျွေးနိုင်ပါမလားလို့တွေးကြောက်ပြီးတော့တိတ်တိုင်းနဲ့ပုစကလေးတွေတပူးပြေသွားတာဘာဖြစ်လို့ဖွင့်ချည်နေမယုံဘူးဟဲ့တော့အဲ့ရောဟိုလေအိမ်မှာအတူနေတဲ့လေကုမ္ပဏီပိုင်ရှင်ကိုရဲနိုင်တော့ပါကြီးစားစားအကျိတ်နဲ့ရေးတဲ့အဆင့်ကိုရောက်နေပြီဆိုတော့ဟိုကိုလည်းလေအားကျပြီးတော့မျှရချင်းနဲ့လိုက်တော့မလို့အမှန်တိုင်းပြောရရင်လေအမတမ်းမှနားထိုက်တော်ဝင်တဲ့မချင်ညိုရဲ့ဟိုဂီတယောက်ျားကြီးဘူးအဲ့လိုလဲကြောက်နေပါလေမချင်ညိုရဲ့ကိုနဲ့တင့်တော်မဲ့လူတွေ့လို့ရတော့လေယူသာယူလိုက်ကျွန်တော်အားပေးတယ်ကိုယူနဲ့ယောက်ျားလေပါမရအောင်မွင်းကားအဝစားနိုင်အောင်လင့်ဝက်တရားနဲ့နွားလိုယုံပြီးလှုပ်ကျွေးမယ်ဆိုရင်တော့မစိုးပါဘူးဘယ်နဲ့မစိုးရမှာလဲမချင်ညိုရဲ့ကောင်းလိုက်မယ်ဖြစ်ချင်းဗျာဟိုမချင်ညိုဘက်ကလည်းလေလင်ယောက်ျားကိုလေမရဝက်တရားနဲ့ညီခြေတုပ်ပစိုးမွေဆွဲကျိုးလို့ယူသေးကိုင်းဆိုင်မယ်ဆိုရင်လေအတိုင်းနဲ့အလုံးတကွန်နဲ့ကိုကားပေါ့ဗျာရှင်ဆွဲကောင်းတာနဲ့ကျမတော့အိမ်ဆောင်ကြီးကိုစဉ်းစားအောင်လို့ဖြစ်လာတယ်စဉ်းစားပါမချင်ညိုမြန်မြန်သာစဉ်းစားပါအပြိုကြီးလူလူကြီးဆိုတာလူမလေးခွေးမခန့်တော့တိတ်အကြာကြီးစဉ်းစားလို့မကောင်းဘူးမိစ္ဆာရအောင်ဇက်ခနဲ့တာလမ်းပေါ်လိုက်အမလေးဇက်ခနဲ့တော့ဆွဲရအောင်မယ်ရှင်လို့တနခါနဲ့အောက်ခံမိကန်မျိုးတော့တော့မလို့တစင်တဲ့တနေ့ကုန်နေရောင်းတဲ့ကိုကောက်ခွေးပေးလို့တနခါရှင်လာနဲ့တော်ပဲဟိုစိတ်မရှိပါနဲ့ရှင်ဟိုရှင်မလေးအမွားကြီးကိုရွာများရှိလာလဲရှိပါကျွန်တော်တူကြီးတော့တာပါဟုတ်ရလားရှင်ဟုတ်ပါတယ်မဖြစ်လို့လဲဟိုဒီလိုပါရှင်ဟိုကျမတို့ဆိုင်ော်လေးအမြဲတမ်းလာအားပေးနေတူတယောက်ပါလေရှင်နဲ့နေသလားအကြိုက်ချင်းလဲတူတယ်ဟိုပြီးတော့လေရှင်ရဲ့မျက်နှာကိုကိုလုံးကိုပေါအချိုးစားပါလေအမလေးချွတ်ဆွပဲရှင်သိလားဟုတ်လားဟုတ်ကဲ့ကျွန်တော်လည်းအဲ့လူနဲ့လူမခံလို့ခဏခဏပြဿနာပြတ်နေတာကျွန်မတို့တော့တူလာရဲ့อ๋อโหตุลามาตุลาตีจริงเลยရှင်အချိန်ရတယ်မလားဒီချိန်ဆိုလေးသူလာနေကြခဏလေးထိုင်ဆောက်ပါလားဒီမှာဟိုလေဟိုရှင်နဲ့လေရုပ်ချင်းတူတဲ့လူပြောက်ကိုရှင်မတွေ့ဘူးခြင်းမလားဗျာอ๋อဒီလိုပါဟိုကျမတို့ဆိုင်ကိုလေအများလားလာလာနေတဲ့လူပြောက်ပါလေရှင်နဲ့အရန်တူတာပဲသူကလည်းလေရှင်ကိုတွေ့ဘူးခြင်းလို့ဆိုစောက်နေဟဲ့ဟုတ်လားအဲ့ဒါကျွန်တော်တွေ့ခြင်းတာဟုတ်ဟုတ်ကဲ့ရှင်လာပါလာပါကျွန်တော်ဖွေးရတဲ့နေ့မှာပဲကျွန်တော်မိပါတယ်ကားမောက်ပြီးဆုံးသွားကြတာ။ကိုင်းအောင်ကြတော့ကျွန်တော်မွေးရအမေဆုံးသွားတာဗျ။ဖေရအဆုတ်ကန်တန်းနဲ့ဆုံးသွားတာတနည်းလောက်ပဲရှိသေးတယ်။အေးဗျာတွေးမတော်သားမဆန်းဒါတော့ရုပ်ရှင်တူနေတော့လဲလူမားတဲ့ပြဿနာခဏခဏကြုံနေရတာမဆန်းပါဘူး။ကျွန်တော်ကတော့အဲ့ပြဿနာကိုဖြေရှင်းဖို့တလို့စဉ်းစားမိရခွေးရတယ်။လူချင်းတလို့တူနေမှာတော့အမှန်တမ်းရှင်းပြလို့ရှိရင်လည်းဘယ်သူမှကြုံကြမှာမဟုတ်ဘူး။နောက်ဆိုရင်ခမရောလာပြီးလူမားလို့ရှိရင်လည်းအလိုက်လိုက်ကြီးဆက်ဆံလိုက်ကျွန်တော်ကလာပြီးလူမားလို့ရှိရင်လည်းလက်ထိုက်ကြီးဆက်ဆံလိုက်မယ်အဲ့ဒါမကောင်းဘူးကောင်းတယ်ကောင်းတယ် water follow fit follow ရေလိုက်ငားလိုက်ပေါ့ဗျာကုညီသာရှိလေကုညီလိုက်ကြတာပေါ့ဟုတ်မလားအမောင်ကြီးကမဟုတ်ဘဲနဲ့ရုပ်ချင်းအဲ့လောက်တူတော့တန်ရောကွာသူတို့နှစ်ယောက်လေဘရားပွဲတွေမှာလေရုံဝင်ကယူပြီးရုံတွင်းပြီးတော့ပြလိုက်ချင်တယ်Thank you.
ตอนนี้ไปตัวจำเลยทำไมซาบีล่ะคิดว่าแม่มีมิสุระตบล่ะแล้วคุณน้องซาบีอ่ะน้าตัวแค่ดีๆเนี่ยยูเจียงสาวมายูเจียงสาวน้าพูดบอกจ้ะเกย์ยูเนี่ยรู้ไปตบท่าไหนมาสาวเลยจันทร์อาณาลุงสาวไอ้เกย์ซาด้วยจันทร์ตะเกียร์นุ่งยาวมาเลยกูไล่สาวอะไรเทียนยังบอกนี่เราเชียร์มาดีน้ามาบอกจะมาเอาเล่นมาเท่าเนาะจะมาในแบบวุ้ยเลยข้าวตาเว้ยไม่เสียไปหัวไม่นี่หรอกกูยังเอาตาสองตั้งเงี้ยเฉยวุ้ยเลยเนมาตั้งตัวแต่รอเลยดูดูไปเชียงกูมาลุกลานลุกรอเลยอ๋อฉันว่าสาวไม่เสียมาปีเลยสาวตั้งเงี้ยเฉยสูงชินทีวีตาบ้างพี่ตาช่วยเลี้ยงตัวเราไหมเนาะไม่ต้องเสียเวลามาตัวเราเลยคุยน่ะว่ะฉันว่าฉันว่าดีนะฉันว่าจะกินได้สักหน่อยนะฮะว่าสงสารเราแค่สามเดือนชีวิตคุณอยู่บ้างนะป้าเลี้ยงเจ๊มาสาวผู้เลี้ยงชีวิตใช่แต่เจ๊จะบอกสาวผู้เลี้ยงตะคายทำไมวนซาบีผู้ช่วยมันตัวมาให้มันตัวก็มาดูพอตอนนี้โทรมาโทรไม่ได้หรอกถ้าสู้ออกมาในที่นี้นะคงไม่พี่ซีเลยที่นี่นะคงต้องอะไรที่อยู่ชัวร์อ่ะนี่เนาะกูนี่คนนี้ดาราโชคดีเนาะยังกวดที่บ้านเลยคุยให้น้องตาซ่องได้อ้วนยาวเฉยซ้อๆหลานมาละคุยให้น้องว่าคุณจังจังลูกหลานเราตุกี้จวนเนาะมีอะไรมาพี่อ๋อต้องลาลูกจีนี่มีอะไรซาวเนี่ยกูเอ็นไอ้หนูเบรดว่าแม่จีนี่ตัวจ้าบาลีถ้ากูเอ็นไอ้เชนเอาอาเชนเนี่ยทิ้งไปอ๋อต้องลาดูอย่าไปพี่ยังไงพี่ยังถ้าดูทุกอย่างไม่เอาสารเนาะอ๋อเอ้ยไม่เอาสารกันคุยให้หนูซาวไม่เอาไม่เอาสารคุยให้หนูว่าชัวร์จ้าละถ้าว่ามออธิษฐานถึงนั้นละก็ซาวไม่ควรไม่พี่ก็มาช่วยพี่ว่าไปที่สันตุนี่ก็เลยสายคุยน่ะวัวด่าซาลาแต่คันเลี้ยงเจ้าเลยยูยูเลยนะคันเลี้ยงเจ้าเลยชีเลยแล้วเนี่ยอากูสีลายกาจารออุ้มเลยคนเนี่ยกำลังสีลายกาจารอเลยเด็กบอกอะไรบ้างจะบอกคุณมาไปลงวัดตีจ้าตัวเลยลักษณะตัวคุยน่ะยาหน้าหนีเนี่ยเชนเลยด่าวสองมีอะไรจะรักแค่ไหนมีกงมือไรพี่ยังมาจะรักแค่ไหนอ๋อไม่เบาสิไม่เบาด่าดีลูกสิบ่ายเสียก็มีตัวแรกขาจ้าลูกสิลูกอยู่ที่เชียงที่พี่ของสุบิโอแล้วท้ายเป็นท้ายกูด่าเสียก็ท้ายในขาจ้าลูกสิเนาะถ้าตัดพี่ของสุบิโอลีกูด่าบ้า
อ๋อก็อาทิตย์บ้างล่ะสุดาเลยตั้งแต่นี้ก็ขึ้นหน้าจีมองนะฉันว่าเมียสี่เนี่ยก็ว่าจะทำอะไรก็สุดเลยเมียหน่อยว่าสามเองเนาะยูเซียงเราบุกกันแต่ยูก็คุยเซียงเราบุกกันไม่ได้วันนั้นสองเองยูเซียงไม่กล้ามาเลย เช่นนั้นเลยตัวมันตีเราพอตัวเตะเลยเสียงยาวเลยกูรอสู้ China cuối năm tỷ đô la. Nam em đang ở đâu đây là đi ตามสั่งถ้าเราอยู่เชียงตุ้ยเราเลยดูมาเลยเป็นตัวขนาดขนาดจงเนี่ยมาสามหมอแกเสียเลยโอ้น้องสาวเนี่ยอยากจะบอกตามยายเอี่ยที่ต่อเลยวันที่อาทิตย์ไปยามมากองได้หรือไม่ยามเนาะเสียเลยไปยี่เนี่ยผมไม่ยี่จีกิสานะแต่ผมโกงนี่กิสานะ อะไรคุณมาบอกถ้าสู้ชีวิตผมเดี๋ยวมาอ๋อเสียลิลุจะลานเลยอ่ะโอ้นกบ้าชูชิญญาบุรังกาวนิ่มเนาะพาไปชูเสียลิลตุลุนี่เอาชีวิตรู้เสียลิลที่ทำมาพินเนาะดูมาอย่างมีชีวิตเสียลิลแต่เห็นแล้วมาบอกยี่จีเนาะโอ้จะเสียวันเย็นเอาเนี่ยนี่สาวเสียลิลกูได้จ่ายเรียกเอาตัวไปดูลุกชินเนาะ คนน่ะงาเบี้ยวตัวลูกว่ะนักกู้ว่ายุ่งชินดีมากว่าลุงเนี่ยตู้นี่วิสุยเดียวก็ชนะเลยเดียวก็เสียเลยตัวเจ้าเราชนะเลยก็ไม่ได้ไปสิงาเบี้ยวเลยสกาวส่งอะไรน่าทำซะมากว่าอ้าวลูกยุ่งชินเนี่ยมาลุงเนี่ยชุดสุดตู้นี่วิสุยเดียวก็ลูกของเดียวก็ลูกสาวว่ะแต่ยุ่งชินมาไม่ได้เลยเขามีอะไรลุยยังไม่ยอมเดาอยู่อ่ะ ฮะฮะลุยยังไม่ยอมสู้ไม่งาอุปมาเนี่ยเปลี่ยนนี่จ้าดิลุยยังออกมางาโมกุลีลุยยังก็มามีเปลี่ยวมาเลยอันนี้กูมีบางเช่นตัวที่ลุยสาวรามที่เนี่ยไม่ป่วยตัวเนี่ยบางเช่นสี่เอลุเปลี่ยวเลยคุยกับลุยว่ามีอะไรอ่ะลุยเปลี่ยวเลยสาวนั่นจะเนี่ยพามาโมกุลีอ่ะจ้ะจนเอาตัวเรียนสาวนั่นตีดัดคู่เลยไปเปลี่ยวตาชีอ่ะใช่ป่ะไม่ไอ้ลุยเปลี่ยวเนี่ยเปลี่ยวเนี่ยลุยอ่ะอันนี้กูมีบางเช่นตัวที่
ဘာဖြစ်ဖြစ်ဒီကတော့စောင့်ရဲ့သဘောထားပါကျွန်တော်တို့နှစ်ယောက်တွေကဘာသူ့ကိုရွေးချယ်မလဲဆိုတော့စောင့်မဲ့ဆုံးဖြတ်ပါမယ်
ไม่เอาว่ะนะบ้าฮะเสียช่วงไหนก่อนฮะฮะนี่เนี่ยก็อะไรแต่เชลล์เนี่ยล้มอะไรขนาดนี้ลุ้นอะไรขนาดนี้ซ้อๆเลยกูยังนั่งดูแล้วก็สู้เนี่ยนอกจากจะดูแล้วเผาหนีเนี่ยผิดเลยอาจจะมาพี่ไม่ไล่จีด่าจีเลยลูกบ่าวเศร้าเลยนี่ไม่ได้จ้ะนี่มันก็เล่นเบี้ยวซ้อ ตัวมาพี่งามันนั่งกับมันลาไล่มีลูลามีเห็นเนี่ยมันเนี่ยจะเป็นปะเป็นตัวมา ไม่ต้องเลยไม่ต้องเลยผมจะเอาไปดีใจไหมสาวนี่มันก็ไม่รู้คุยงานอะไรเลยสิเอาเด้ดีอะไปก็เอาหนีลงมาก็เอาไม่เสร็จเลยขณะอ่านอยู่อ่ะพี่เอาเลยแต่เนี่ยจอร์ริชินเลยเอาเขาเลยนานเนี่ยส่งเนี่ยไปพับเพื่อนมันดีเปล่าเซลล์เปลี่ยนใจไปไหมฮะตัวพี่งั้นเซลล์ว่าเชนเอาไปอุตส่าห์เซลล์เดียวเราก็เชื่อเนี่ยไปแต่กูเล่นงานตัวพี่เซลล์ดีลูกละ เก็บเยอะบ้างเดี๋ยวได้ภาษาเต่าภาษาจะโน่ภาษาจะโน่เราพามีดอลลาร์สุรากามีอุปกรณ์สิ่งหลุดน้ำเช่นเนบีกูยังนั่งที่จะเข้าในสิ่งมันเป็นได้ดอกละจะโน่ละจะโน่เอาดอกสาวเนี่ยจะโน่เพื่อจะทุกคนที่เอาในเพื่อจะได้ทำมันในแบบเยอะจีเลยครับพ่อหน้าที่จะไปสอนลูกดูเป็นมันมีพี่ด่านในตัวบาร์กูยังน้อยคุณท่านนี่ไม่ในไรด่า คนเดียวว่าคุณยังสิทธิ์ไม่ยอมดีล่ะเชื่อเดี๋ยวนี้สาวมาพี่ดูเลยไอ้เนี่ยคุณยังน่าบ่าวท่าเลยทุกข์ไหมมาพี่ทำไมเนาะเนี่ยสนุกจะตั้งนานไหมอ๋อตั้งนี้อ่ะนะจนเราเต็มมามีดอกมาพิจารณาเอาพี่ดูเลยสาวไอ้เนี่ยเราว่าเลยสาวคุณยังน่าบ่าวท่ามาจะเข้าด้วยลุงอ่ะมาสู้เนี่ยน่าจะเข้าด้วยเราเผาไม่เนี่ยเพี้ยนเนี่ยไอ้เกี่ยวกับกูจะดีสวยสวยเพี้ยนเนี่ย ดาราสาวจ้าเนาะไอ้นี่เนาะสู้ไปแล้วเผาไม่เอาไว้อะเผาไม่ไหวไปแล้ววุ้นจีเดียร์เฟซไอพีเนี่ยนะตาเลี้ยงกูไม่เข้าละเข้าไหมเข้าไหมกูไม่อยากเลยอารมณ์แบบจูน่ะเข้าเดี๋ยวเดี๋ยวกูไปก็รับไปอ่ะเฮ้ยไม่อยากเชื่อเราแต่กันยังเชื่อเราแต่กันยังมีนี่ได้กูเดียวเนี่ยมันมองเราอ๋อ นี่อ่ะกูบอกแล้วสี่แกงอะไรเนี่ยฟังยิ้มอ่ะหนึ่งสิ่งเปล่าหนึ่งเสียเย็นเอาเสียแกเสียเย็นเอาชีอ๋อชีบ้าใช่ชีบ้าชีบ้าฉันเอาขึ้นมาดูเลยล่ะมาแล้วขึ้นมาหน่อยเนาะแกก็เอาเสียยังไงแม่หน้าเท่มากมีปีเดียร์เนี่ยอ่ะเนี่ยใครเป็นมาอย่าง ขมยาเลยแม่ยังจ้าผู้ละจ้าเลยฮ่าฮ่าตาหนามาสู้รู้อ่ะว้าเสียมาเลยจันโอ้นาคันนาเสีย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 เส
တော့ယူရဲပြုတ်ထားလိုက်တာပြီးလို့ရှိရင်အရက်ပြန်လို့ cost ကိုစဉ်းစားထားလိုက်ရပြီအဲ့ဒီလူကဘာလို့စဉ်းစားမှရက်တော့ပြီလားလို့ဟောသူ့တော်မင်းမခွဲပြလိုက်လို့အနာပြော့သွားတော့လေလူလုံးပြတ်တော့အေးကွာအဲ့ဒီလူကတော့လောင်းမှာနှလုံးရောကခုချက်တော့နှလုံးရောကပေါင်ရင်းမှာပေါက်နေတဲ့အနယ်ဆင်းကိုခွဲဖို့ပြောတာလေအဲ့ဒီရတတိရှိ
ตองเดียวเดียวยังคงชมเนี่ยเอาหลุดลาหลุดล่ะเดี๋ยวเราตึกตะโบตุจินน่ะตองอดตองมาดิเลยตองเสี่ยวงเป็ดอยู่ในนี่มาเว้ยตองอภิส่งทัวร์เดี๋ยวตึกไม่จ๋าตองมีส่งทัวร์ฮั่นล่ะเว้ยมาเลยในมาชื่อจะตองอยู่เนี่ยรอเนี่ยเปล่าล่ะเสียจังจ๋าเลยในมาแล้วเสียกันพุ่นลงยาเลยบ่เลยตองเลยจะเฉยๆเนาะเดี๋ยวเปล่าไม่มามาตองเลยเนี่ยเปลี่ยนไม่ได้ตลอดเว้ยสายลงลาลงอ่ะซ้อมเปล่าๆไปดิอ๋อลูนาอยู่เนี่ยยอกาเห
ကောင်းတာဘောဆောင်ရဲ့ကျွန်တော်တို့အထွေတွေကုစုတော့သူ့ကုလားဆိုမြင်နိုင်တယ်စောင်းသူ့ကုနဲ့ပဲပြချင်တယ်ကွာကျွန်တော်လည်းကြံကြံပေးလိုက်ရတယ်ပါရစီတမောနဲ့ပါမေတော့တောက်ပါဆိုရအကျင့်ပြုလားဟုတ်တယ်ဟုတ်တယ်သူများတွေကလေဆေးပြောင်းပေးနေတာမှာပါရစီတမောနဲ့ပါမေတို့ကတန်းတတ်နေတာနည်းနည်းကိုကိုင်းတော်အိမ်မှာကြတော့သူတွေကအကုန်ဝင်ွယ်ထင်းချက်ပေးတာဟုတ်တယ်ဆောင်းခါတွေကြားလို့ရှိရင်တော့
ี้ยไปซะตื่นไม่กล้าสุดแล้วมีเช็ดตาไปแล้วแล้วมาซาดิค่ะไม่เช็ดไหนมุสุโคเรียโคเรียมาเลยโคเรียต้องซื้อเดี๋ยวต้องซื้อเดี๋ยวต้องซื้อเดี๋ยวเนี่ยนะบ้าไม่ต้องวันซ้อมเลยเดี๋ยวแล้วคุณจริงจังเลยนะซ้อมแล้วจริงเนี่ยจริงบอกว่าจริงนี่จะถูกแล้วว่ามาเลยกูยังนั่งว่าเสียงสว่างเงียบเลยดูดูบาไปซ้อมเลยช่วงไหนยังอาจจะดูดูบาไปซ้อมกูยังนั่งจุยดามยานเลยดีกว่าซ้อมจุยไหมเนาะดูไปจุยดูดูบาไปซ้อมแกต้องซ้อมแล้วเนาะซ้อมคือตัวเราอ่ะเนี่ยมันก็มีพลาดเนี่ยสูทั้งเสียบุญเนี่ยโอ้ตัดตาตาเนี่ยตัดตาว่าแบบซ้อมคุยหนังตะคุบเยอะจังเลยเยอะมากปั๊มยาเลยซ้อมเลยซ้อมอันก็ไม่อยู่สิอะไรตั้งเยอะเว้ยตั้งโมจี้ยังมันไปแม่ใส่เท่ามาเตะบุญมันแน่กัดကိုရဲ့နောင်စီနေကြကားပြူလေကြတော့ကိုရင်းနေနေဆိုပေမဲ့ဆရာလည်းတက်တောင့်တက်တာဖြစ်တယ်စောင့်ပို့ပြီးဖြစ်တယ်ပြီးတော့အဲ့ဒီကသူညာကတငယ်ချင်းကားဆိုဩဟုတ်ပါတယ်ကျွန်တော်ကလည်းမနှောရသူကစီးနေရတာပါကဲကဲကျွန်တော်တို့အခြားစကားပြောကြရအောင်နော်ဆောင့်ကိုရဲ့နောင်ခေါ်လာတယ်လေပြောချင်းပြောကိုရင်းနောင်အစားပြောရတော့ကိုရဲ့နော်အဲ့လိုစဉ်းစားနေရတယ်ခုတလုံးလုံးကစားတော့ဆိုင်မှာတွေ့လုံးကစကားတွေပြောလိုက်တာမှအေးတော့ချိန်တော့မရအဲ့ဒါဆိုရင်ဒီနေ့စောင်းမပြောတော့လေကျွန်တော်မပြောတော့စောင်းက
ပြောစရာမှမရှိတော့တာ။ကျောင်းအကြောင်းတော်တော်များများလေးကိုရဲနောင်ပြောပြပြီ။ကျောင်းကရန်ကုန်မှာအရင်ကြီးနေတဲ့မိတ်ဆွေဆိုတာသိမရှိဘူးလေ။အလုပ်ထဲမှာလည်းရင်းကြီးလာပါတယ်ဆိုတာလည်းမရှိဘူး။ခင်မင်းကြီးနေတာဆိုလို့အတူနေတဲ့ဝေရီကိုရဲနောင်မှမရှိတာ။တော့လည်းဆောင်းခင်ပါလေဆောင်း။အဲ့ဒီစကားခဏခဏပြောမှုရယ်လေခဏခဏမပြောမှုသေးတဲ့စကားမျိုးပြောမှတခုတကလာတွေ့ရတာအတိတ်ရှိမှာရှင်တော့ဆိုရင်ဘွေးနောင်ဆောင်းနှင်းနောင်တွေ့ကြည့်ရမှာလို့ဟုတ်အဲ့ဒါကြောင့်ဒီနေ့စောင်းပြောတော့ပဲနားထောင်မယ်လို့ပြောတာပေါ့အဲ့လိုစိုက်ကြည့်နေရောလဲစောင်းမှာပြောတတ်တော့အဲ့လိုဆိုရင်တော်တော်များများလွယ်ပြီးနားထောင်ပြီးမယ်နော်အဲ့လိုကြီးကြတော့လဲရွှဲတယ်လို့ဖြစ်နေမှာပေါ့ပုံမှန်တိုင်းမကောင်းပါဘူးတော်တော်ဆရာပါစောင်းစောင်းလေးနောက်တာပါစောင်းအကြောင်းကတိတ်ပြီးစိတ်ဝင်စားကြမကောင်းပါဘူး။ဘယ်နောင်ကြောင်းကဒါစိတ်ဝင်စားဖို့ကောင်းတယ်။ကားနှမျိုးစီးရဲ့၊မူရနှမျိုးလုပ်တယ်။ပိုစောက်ပုံစံနှမျိုးဝတ်တယ်ဟုတ်တယ်မလဘာရည်ကျွန်တော်ဝင်းပိတ်နေလို့ဆရာရဲတော်နဲ့ပြကြည့်လို့ပါ။အော်ခေါဝင်းပိတ်နေလို့ခုကဆရာရဲတော်နဲ့ပြကြရမလို့ကျွန်တော်နဲ့နေပြီးတယ်။ဒီတော့မင်းကပါလို့။ဟိုကျွန်တော်ပင်ရဆရာပါ။အော်ပင်ရဆရာအားတော်ပေါက်ပြီ။ခုနကကျွန်တော်ပြောသလိုပေါ့။နောက်ဆိုရင်သူများအိမ်သာသွားရင်ဘီလာမီအိတ်ကုန်နဲ့အိမ်သာမသုံးနဲ့။ဝင်းပိတ်ရောကပြတ်သွားဆရာ။အာဝင်းပိတ်တာနဲ့ဘီလာမီအိတ်ကုန်နဲ့ဘာဆိုင်လို့လဲ။အာဆိုင်နာပေါ့။ဆိုင်နာပေါ့ခင်ဗျားအခုဖြစ်နေတာလေ။အဝမှာလေဘီလာမီမဟုတ်လေးနဲ့ဤနေကြိုက်သလိုဖြစ်ပြီးတော့ပိုက်နေတာအဲအဲ့ဒါကြောင့်မို့လို့ဆုံးနေရိုက်ခင်ဗျာပူလေးဆုံးနေရိုက်ခင်ဗျာဟာအပူလေးရှောက်မပြောနဲ့ဗျာဟိုကျွန်တော်ဆရာရဲနောက်နဲ့ပြတယ်ဆရာရဲနောက်ပဲမှာတွေ့လို့မရဘူးပြလို့လည်းမရဘူးဒီနေ့ဆေးကပိတ်ဘာနည်းလို့ပိတ်တာနေတူးနဲ့မျက်မလို့ပိတ်တာနေတူးနဲ့ဟာဘာနည်းမလို့လို့ဗျာနေတူးနဲ့ဗျာဆရာရဲနောက်ရေးစားတာကိုဒီနေ့ရေးစားဖို့ရှိတဲ့နေ့အဲ့ဒါကြောင့်နေတူးနဲ့မျက်လို့ပြောတာရှင်းပြီလားသောင်းဖွင့်ပြောဖို့ကျွန်တော်အချိန်ချင်းစူးစမ်းခဲ့ပါတယ်ဒါပေမဲ့ဘယ်လိုမှစူးစမ်းလို့မရခဲ့ပါဒါကြောင့်သာရေးပြီးရင်တဲ့အကြောင်းတွေကိုဖွင့်ပြလိုက်ရတာကျွန်တော်စောင့်သိချစ်တယ်ဘာကိစ္စ?ဦးဆရာတောင်းဖို့ copy လေးပါစေ။ထားခဲ့လိုက်ပါ။ဟုတ်ကဲ့ဟုတ်ကဲ့ကားတလေးပိုင်းလာပါလား
ဟဲ့ငါတို့ဆရာကားတော်တင်တယ်စိတ်ကောင်းပါလေ။ဆောင်းရှိရမလား？ဟုတ်ရှိရရှိရဆရာထဲမှာ။ဟုတ်ပါ။ ကိစ္စတော့အရေးကြီးတယ်လို့မဟုတ်ပါဘူး။ဒါပေမဲ့ဆောင်းနဲ့တွေ့မှဖြစ်မှာ။ဆောင်းနဲ့တွေ့မှဖြစ်မှာဆိုပြောလေ။အဲ့ဒါအရေးကြီးတယ်။ဆောင်းပါပူပေးရမယ်။ ဒါကျွန်တော်အချက်ဆံမှုဝင်ပြည့်ရစား။ဆောင်းကအောင်စင်းရောဆောင်းချက်တူစုံချက်။ ကျွန်တော်ညနေလာကြည့်လို့ဆုံးဆက်တာပါ။ဆောင်းလို့ရှိတယ်။ဒါဆိုကျွန်တော်လာခဲ့မယ်နော်။ ကြာသေးပါဦး။တနေ့တနေ့အရင်ကနေဆုံးခဲ့တယ်။မနေ့ကတခါညနေတခါရွာရက်ကတော့တက်တာပေါ့။ဗျာ။မနေ့လာကလေးကညနေလာကြုံမယ်ဆိုတော့တခါလည်းပြောသွားမှာ။တော်သေးရဖို့စောင့်ဆောင်းပြန်။ဟော။ ဟာလာ။တော့ဆိုရတယ်လို့ရှိရင်စောင်းပြပါစို့။ဖေးချိန်ပဲပြောပြောဘောစောင်းလိုက်နိုင်လိုက်မယ်မလိုက်နိုင်ဘူးညင်းပါပဲ။တော့။တော့ဘာပဲလို့။ဟိုစောင်းမပြမယ်စိတ်ဖြစ်စီလို့မိကြံနေပြီ။ခဏလေးနော်။
ဒီနေ့ဒီမှာတော့စကားလုံးဝမပြောပါနဲ့ဒီပြီးခက်ဆက်လုံးဝမပြောပါနဲ့တောင်းပန်ပါတယ်ရေးကြီးရဲ့အလုပ်ကိစ္စပါတာအဆောင်မှာပြောတာပေါ့ငါပြောတာရှင်းရှင်းလေးအလုပ်ကိစ္စပါလားဆိုမျက်နှာရှုပ်မဲ့နေရမှာအခုဦးမြူလာတဲ့ပုံစံနဲ့ဆက်ဖြစ်ပြဲဆိုတော့ဒီနေ့မှာလုပ်ကိစ္စမဖြစ်နိုင်ဘူးဘဟုတ်မှလွယ်ရောဒီကိုရဲတော်နဲ့တခုတော့ဖြစ်လာမယ်ဟာနင်မစိုးတော့ဒီနေ့စားပြီးအဆိုင်မှာဖောက်မဖိုက်အားကြောင့်ငါပြောတာပေါ့ငါပြောတာရှင်းရှင်းလေးဒီစားကဆိုတော့အောင်းထားလို့မကောင်းဘူးဟဲ့လက်လက်ဆက်ဆက်ချက်ချင်းကိုဖောက်ခါအခုချက်ချင်းဖောက်ခလိုက်တော့တကယ်တည်းလိကျတော့မြဆိုင်ရ2000ပါလားအာအေကနာရှင်းစားတာကိုရီးယားကားတွေတည်းကလို့အခန်းဆက်နေတူတယ်နော်မဟုတ်ပါဘူးမောက်ပေးတာတဆောင်နဲ့ပါဒီမှာရင်းအောင်ဒီမှာရင်းလိုက်ဘလို့ဖြစ်တာလဲ။တဆောင်ကရင်းအောင်။နောက်တဆောင်ကရင်းလိုက်။ဟော၊အိမ်နဲ့မဲတက်တက်ပုံလေးတွေကလည်းမဲတက်တက်လို့ပြုံးနော要回去呀都都都闹呗都都二了呗二就不买表了不买表了心心里我哪里有心面子嘛我那没有嘛我的卡龙啊夫妻三岁嘛我都弄什么了都卡弟弟老一串短龙啊让我睡熟的呀哎你爱把骗的不然呢什么好不然呢二就二就不买表了不买表了心心里都说你要把我们弄那够我有心爱的真假的呀我喂嗯老子哭了哭你吧哎呀没理啊的要把公你别养糟了哎呀哎呀叫我表了我表了谢谢你这样太棒的啦没人没出棒的哈他刚刚把我的脸进去笑我了你刚了喂你上帝上去他来一把一把他说我龙眼是封锁的没掉雷龙眼没掉这个你也出多了说你还是来了他了他这样我们多不少了得叫骂他来了一把一把9เนี่ยเบบี้ง้าท่าเนาะชื่อยกย้ายได้บ่ไลซัสสุอ๋อว่ากูเลยลื่นละหนีได้ห่มบ่อูอะกูอ่ะเลยกุญญีเสียชื่อกุญญีไปอ่ะอ๋อน้าทําไปซินซาไปนี่ล่ะบ่าโตดาเนี่ยงั้นเนี่ยมาไอ้อโยดาสมอซวยนี่ล่ะมึงอ่ะย้ายช่องมีอมิพันธ์ไม่รู้ล่ะบ่ได้มีชื่อมึงบ่าอูเกเรเนาะแท็กซี่ง้าซินี่บ่าใส่ไม่บ่กางไล่ตาบ่ห่มบ่อูจม่าเลยเฮ้โหตะซงเตียปยัตนาผิดแค่หิงอะกูเนี่ยกูชินออกมาဒီတက်မှာတော့ကောင်းကောင်းရှိတယ်အဲ့ဒါကိုပြောမလို့ဟုတ်ပါလေအခုတော့မရရင်နော်ညီမညာသားရသားရရှင်အဲဆင်းနေတော့နော်နှုတ်ဆိုကျွန်မဒီပြက်ကန်းဟားလိုက်တော့ပါအော်မလုပ်ပါနဲ့ဟုတ်ကဲ့ပါရှင်လို့တဲ့နောက်ခါနဲ့အောက်ခံမိတ်ကန်းမျိုးလုံးတော့မလို့တစင်နေနေတနေကုန်နေရောင်းတဲ့ကိုကောက်ခွေးပေးလို့တဲ့နောက်ခါရဲ့ကောင်းခြင်းတွေကြောင့်အေးများကဆင်းပြေစေတာလို့ I love you when I'm concrete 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 when I'm
ทั่วเลยทั่วเอ้าทั่วอ๋อบ้านอยู่เอ้ยไม่บาพอกันลงเลยบาบ้ามาพอกันไม่ได้บ่กว่าแม่ชิญญัวไม่กันน่ะอภัยบ่นี่ส่องนี่เบ้เด้อะล่ะแก่บ่าเด้กันน่ะอภัยบ่เอ้ยแม่ชิญญัวแล้วกว่าชี้เสียชะลูกเปลี่ยนไปเสียชิกันเหมียกว่าไม่บ่ชี้อ่ะเด้ลูกโยยบ่ชิญญัวบ่ผีไปบ่ล่ะเอ้ยกว่าเอ้ยฮะเฮ้ยกว่า ไม่อะไรกิจการอยากคนมาพ่อกับมันรู้เนาะเอาอย่างงั้นชิ้นนี้สุพ่อกับมันรู้ป่าวกว่าก็คือว่าไม่ชิ้นอยู่สองเลยต้องไหนไม่ชิ้นอยู่ไม่ชิ้นอยู่โมดีเลยมันรู้โมดีไม่ชิ้นอยู่จนเราเตะดิย้อมสองเราไม่รู้ว่าจะไม่ชิ้นอยู่จนเราอายุสิ้นจริงเนาะมาลีตอนนั้นตาโมลีชิ้นอยู่ชิ้นอยู่จนเราจ้าเลยตัวไม่ชิ้นอยู่ฮะเขาลูกโมดีอะไรไม่ชิ้นอยู่เชื่อได้ไหมป้าเสี่ยวรวยกงลง เนี่ยมีบารีเนี่ยป้าเสี่ยวรวยอะไรไม่ชิ้นอยู่โอ้ดูเอาจะมาตู้มีไปใช้กูยังไหนเนี่ยกูโตเลยลูกเทียนนะแล้วซาตานอกกูยังไหนลูกเอ๋ยไอ้โนบังเงี้ยจุ๊ยเพี้ยนเลยนะป้าเปรี้ยสิอ่ะป้าเปรี้ยบังไอ้โนบังเงี้ยจุ๊ยลูกบังกูมาชิ้นอยู่เนี่ยหนูจะติดลูกยงลูกตัวมาดีบ้างกูมีบารีเนี่ยเทเทียลีเย็นไหนหนูมีบารีใช่ไหมลูกยงลูกตัวมาที่ไหนลูกมาสั่นดีลากันเลยลูกบ้าง กูเลยเจ็บที่บ้านไม่จริงเลยนี่ทำไมกูที่กิจการไม่จริงอยู่บลูซี่อ่ะกูบ้านอยู่พ่อเราแล้ววะบ้านอยู่พ่อของบ้านอยู่ในเจ้าล่ะเบี้ยจ่ายได้ละบ่ฮะว้าเช่นนั้นที่ยังไงไหมจะมาเอาเงินอะไรเนี่ยไปซื้อมาว่าอย่างทั้งใจอยู่แล้วแต่เที่ยวอยู่มาพี่มาแต่เที่ยวลุยเอาลงตัวมาเนี่ยเราจุดร้อนไม่พี่มึงจ้าชี้หาเลยใจอยู่วะจะมาเลยไอ้ยาไอ้เจ้าอยู่ที่บ้านเนี่ยไปโยนถุงดอกเลยยังเสียดอกมาแล้วไม่จริงอยู่เลย ก็มาพี่เนี่ยเลิกเรียนมาสิไม่รู้แล้วก็เสียใจไปเลยคุยกูได้กี่สัปดาห์เพียงน้อยเฉลี่ยพี่เนี่ยตั้งโฟกัสนั่นแหละพี่บาลเลยจริงๆกี่สัปดาห์จะช่วยจะว่าได้สองเองจนเนี่ยมันจะเรื่องของเรา你老家的姑娘放你了，那个姐姐叫什么？少爷，那应该有个姐姐，小男孩来这边上班。是呀，我那么好的吗？啥？妈的，婆娘怎么你放这包家里来说？你啥不比亲生吗？ 没必要，我那边就起来你了。
ဘာသာစောင်းအမှုတွေပြည့်နေရလဲ။စောင်းစိတ်ဆိုးမှဆိုလည်းစိတ်ဆိုးတင်ပါမယ်။ကျွန်တော်ကအခြေအနေကစောင်းအောင်ဒိုင်ညာခဲ့တာမှန်တယ်မယ်။စောင်းအောင်ချစ်တဲ့ကျွန်တော်ရဲ့အချစ်တွေကတော့ဒိုင်ညာပြီးချစ်ခဲ့တာမဟုတ်ပါဘူး။တော်ပါတော့။ချစ်အဲ့ဒီချစ်တယ်ဆိုတဲ့စကားကိုဆက်ပြီးမပြောပါနဲ့တော့။ကျွန်မလုံးဝနားမထောင်ချင်ဘူး။လေတောင်မတီးခဲ့ရပါလားထုံလုံးအလုံးနဲ့ကုတ်ကုတ်ကလည်းလုံးဝခွင့်မလွတ်နိုင်တယ်လို့ရှင်လည်းကျွန်မလုံးဝမကျင်းတော့ဘူးရှင်လည်းတွားခဲ့လာခဲ့ပြောဆိုခဲ့တဲ့အချိန်တွေတိုင်းကျွန်မတီးခဲ့ရင်းနှီးခဲ့တောင်လည်းကိုရင်းတော်မဖြစ်ဘူးကြားရင်ချိန်မှာကုတ်ကုတ်ဘသူဆိုတာသိနေရတာခံဆောင်ရင်ကျွန်မအနာမရှိတာရနေခဲ့တယ်ဟုတ်ပါရဲ့ဆရာတော်မှားရဲ့လူပါတော်အများနဲ့နောက်ကျတယ်ဆိုတဲ့စကားနဲ့ကျွမ်းတို့ကိုချစ်ပြီးကြီးပင်းလာခဲ့တယ်အဲ့ရထားနောက်ကျတာအစီအေးနောက်ကျတာလို့ဆိုတာကျွန်တော်တို့ရိုးတူတော်ဖြစ်နေပါတယ်ဆောင်းအောင်ကျွန်တော်အမှန်တမ်းဖွင့်ပြပို့အချိန်ချင်းစူးစမ်းခဲ့ပါသေးတယ်ဒါပေမဲ့ဆောင်းအောင်ဆုံးရှုံးအောင်မကြောက်လို့ကျွန်တော်မပြောရရနဲ့ပဲကျွန်တော်နောက်ကျခဲ့တာဒီနေ့လည်းဟောင်းအတန်းပြည့်ပြောင်းမယ်ဆိုကျွန်တော်နောက်ခဲ့တာဒါပေမဲ့ထုံးစံတိုင်းလည်းကျွန်တော်နောက်ကျတယ်ရှင်ဘလို့စင်ကျင်တွေပဲပြေးပြေးကျမအတိမပြုတ်ခဲ့တာရှင်မဟုတ်ဘူးကျမရဲ့အိမ်မက်ဖော်ရှင်မဟုတ်ဘူးဆိုတာသိရတာနဲ့ဘာဖြစ်လို့ကျမရဲ့အိမ်မက်တွေဖျက်ဆီးဖို့ကြိုးစားချင်ရတာလဲဖတ်တော့လည်းခုတုံးလို့ကျမကိုလည်းအထင်သေးရှင်ဒီလိုမရိုးသားတဲ့နေနဲ့ကျမရှင်တဲ့ကိုရောက်လာမယ်များရှင်ထင်နေသလားရှင်ကိုရင်းတော့အမှန်ရပြောဆိုဆက်ဆက်ခဲမလို့ကျမကိုကျမလည်းတတ်ချင်တယ်ရှင်လည်းကျမမုန်းတယ်ရှင်လည်းအော်နှလုံးနာတယ်ပြောနေတာငါဆောင်ရွက်ကြတယ်ငယ်ငယ်ဟုတ်ပါရဲ့နော်အဟုတ်ကဲ့ကျွန်တော်တို့ရဲ့မိတ်ဆွေပါဆောင်မူဗီမိတ်လည်းသွားလို့အခုဆေးရုံမှာရောက်နေတယ်ဆေးရုံမှာရွှေပြတော့ဆေးရုံမှာဟုတ်ကဲ့အခုချက်ချင်းမြန်မြန်လေးလာခဲ့ပြီပါနော်ဟုတ်ဆရာလူနာရဲ့အခြေအနေအော်လုံးလုံးဆိုင်လူနာရဲ့အခြေအနေကတော့အဲ့အနေဆွေးနေစရာမရှိပါဘူးဒါပေမဲ့ဆရာတို့အနေနဲ့ပိုသိအောင်ဖာသာမက်ဒီကယ်ချက်ကတော့လူလေးခုနကဝင်တွေ့ကျင်လဲဆိုရှင်ခဏတစ်ခါဝင်ထုတ်လို့ရပါတယ်ဟုတ်ကဲ့ပါကျေးဇူးပနေဆိုလာပဲကိုရဲနာရဲကျမလည်းတခြားတော့မသိဘူးခေခေတော့မလို့တော့မလို့
တရွတ်ပြန်လာပါပြီ။ဒါပေမဲ့ခုလေးတည်းပြန်ရင်တော့ဆောင်းအိပ်ပြောင်းနေတော့ဆောင်းဝင်းနဲ့တတ်ပြည့်တယ်ကျန်လေကောင်းပါလားဟုတ်ကဲ့ကောင်းပါလေဟုတ်ကဲ့ကျွန်တော်ရဲနာပါဗျာကျွန်တော်တချင်ကဆရာတို့ဖြစ်ခဲ့မှာပါလေဟောကျွန်တော်အခုတော့ပြင်ဆင်ခဲ့မှာကြီးပြီးထိုင်ပါလေဆရာကောင်းတယ်ကောင်းတယ်ကျွန်တော်လူနာဘဆောင်းရေးကျွဲအချင်းလေးသိချင်လို့ပါဆရာတကယ်လူနာနဲ့ဘယ်လိုတော်ဆက်လဲကျွန်တော်တို့ကတယောက်နဲ့တယောက်အရင်ရင်းနေကြတဲ့မိတ်ဆွေတွေပါဟောဟုတ်လားအေးလက်ရှိအချိန်နေရတော့အသက်အနေစိုးရင်ဆရာဘာမှမရှိပါဘူးဒါပေမဲ့ဆရာတို့ရဲ့ father check up အရာပြောရမယ်ဆိုရင်သူ့ရဲ့ကြောက်ကကတော်တော်ပျက်စီးနေပြီပေါ့ရှင်ကျမတို့လည်းသူကြောက်ကရောဂါဖြစ်မှုရဲ့ဆိုတော့လည်းသိရပါဆရာကြီးရဲ့အဲ့လောက်ကြီးဒီဖြစ်နိုင်မယ်လို့တော့မထင်ထားပါဘူးအေးဒီတိုင်းဆက်နေသွားမယ်ဆိုရင်တော့အသက်အန္တရာယ်ရှိလာနိုင်တော့ပေါ့အဲ့ဒီတော့ဆရာအကောင်းဆုံး advice ပေးချင်တာကလူနာနဲ့တ िश ူးချင်းသွေးအမျိုးအစားချင်းတူတဲ့ကြောက်ကကိုရှာပြီးအစာတွေကုသလိုက်ဖို့ပေါ့ကျွန်တော်ကကိုရဲနဲ့နေရမှာဆိုလို့ရှိရင်လည်းအဲ့လိုပဲဟန်ဆောင်ပေးပါမယ်။ဆောင်းမချစ်ဆက်ကောင်းတယ်။တကယ်တော့ကျွန်တော်ကိုရဲနောင်ရဲ့ခွင့်လွှတ်ပါတယ်ဆိုတဲ့စကားနဲ့တော့ထိုက်တယ်နဲ့ဒုတိယမဟုတ်ပါဘူး။ဒါပေမဲ့တောင်းပန်ခွင့်ရှိဦးမယ်ဆိုရင်တော့ကိုရဲနောင်ကိုဆောင်းအောင်ကျွန်တော်တောင်းပန်ချင်ပါသေးတယ်။ပြီးတော့ဆောင်းအောင်ကျွန်တော်ကူညီချင်တာလေးတစ်ခုရှိသေးတယ်။ဆောင်းတို့ကျွန်တော်ရဲ့ကြောက်ကြတဲ့ချမ်းအစားထုတ်ပေးလို့ရမယ်ဖဘကဆစ်ဆီပြီးတော့အကျိုးချောင်းအားလုံးနေမှာကြောက်ကကအစားထုတ်လို့ရမှာပေါ့လေကိုရဲတော်ဆရာဦးကျွန်တော်ရဲ့ဆန်တော်ဖြစ်စီပေးပါကိုရဲတော်အဲ့ဒါမှအဲ့ဒါမှကျွန်တော်ဖြေတာမှာပုံမှန်ကျွန်တော်ကရှိရင်စီးစင်ကိုကိုရင်ကုန်သားပါစေညာကျွန်တော်ရေးရပြုံးဆောင်းရင်တော့ရေးရကြည့်တယ်ဘယ်တော့ကူနေလဲအဲ့ထွက်လဲကျွန်တော်ဘာပြောနေကြမှာမထားပါဘူးဘာခွင့်ရမှာလဲမတောင်းဆိုပါဘူးအေးဗျာကျွန်တော်တို့တော့ပတ်သက်လို့ကျွန်တော်ရမ်းအောင်ရတယ်ကိုရဲနောင်ကလည်းဆောင်းနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်ထပ်တောင်းမူပြီးပြန်ဆက်နိုင်ရဲနောင်လာသေးလားလေကိုရဲနောင်ကိုရဲနိုင်မှာနေညာနေနာမှာမျက်စောဖြစ်စားမကိုရဲနောင်တွေ့ချင်တယ်ဟာမင်းဆရာဝန်လေးလာမှာပါဆောင်းရဲ့ဒါပေမဲ့အခုလောလောဆယ်တော့လာနိုင်သေးမှာမဟုတ်ဘူးငါနင့်ကိုပြောစရာရှိရစားမပြောလို့ရလည်းမဖြစ်ဘူးဆိုတော့ဝေးငါချင်နေတော်တော်ဆုံးနေလိုက်ငါအမှန်တမ်းပြောနော်အေးလေနင်းစိတ်ထက်နဲ့နင့်အကြောင်းသိလို့လေငါအမှန်တမ်းဖွင့်ပြဖို့အဆုံးဖြတ်ထားတာနင်းကြောက်ကဲ့အခြေအနေကလုံးဝမကောင်းတော့ဘူးတဲ့အဲ့ဒီတော့ကြောက်ကဲ့ကိုဒီတိုင်းထားလို့မရဘူးတဲ့ကြောက်ကဲ့အစားထိုးကူတာမှရမှာတဲ့အဲ့လိုမှမလုပ်ရင်တော့လို့ဘူးI don't know.
တွေအရင်ကြုံစားခဲ့တာမရှိရဲ့ချက်တွေမမြုံလင်းချက်တွေအကြောင်းခရောအလုံးတည်းရည်သူဖြစ်ကောဖြစ်နေမှာမသိချင်သေးဘူးရဲ့မလွယ်လွယ်နဲ့တော့အရှုံးမပေးချင်သေးဘူးဒါကြောင့်မပြောတာပေါ့မပြောတာရှင်းရှင်းလေးစမ်းမရှိဘူး။ဘာတို့ကြောင့်ကတော့သွားပြီးတော့မှလဲ။ဘာတို့အောင်ကောင်ကမိချက်သက်လာပေးမှလဲ။နေရာလေရှင်းနေအောင်ရှုံအောင်လုပ်တယ်။ငါစကားတော့စုံအောင်နားမထောင်။ကိုရဲနိုင်ကသူ့ကြောက်ကြတဲ့ကြံနေကိုပေးမယ်တဲ့ဆောင်ရဲ့။ဟုတ်တယ်။ကိုရဲနိုင်ကြောက်ခဲ့ပေးမယ်အကြောင်းမနဲ့ကပဲမင်းစီအောင်ကလေးကလာပြောရတာ။အမှန်တကယ်တော့ကိုရဲနိုင်ရောနေစီအောင်လို့ဒီတော့နှစ်ယောက်စလုံးနှစ်ယောက်ကြောက်ကပ်ပေးဖို့အတွက်စေးစစ်ကြည့်ရဒါပေမဲ့နေစီအောင်မလေးရဲ့သူရညနဲ့မတူဘူးလေပိုကိုရဲနိုင်ရဲ့သူရတော့နှစ်သွေးနဲ့လာတူနေအဲ့တော့နေစီအောင်မလေးနဲ့နင်းကိုကြောက်ကပ်ပေးခြင်းပေးလို့မရတော့ကိုရဲနိုင်ရတယ်ကြောက်ကပ်ပေးရုံနဲ့ကောင်းဘူးလေလိုအပ်တဲ့ကုန်ကျစရိတ်တွေအကုန်လုံးတာဝန်ယူပါလားစောင်းဘာမှပြောရဘူးပြေဆုံးတဲ့သူစီကဒါမတောင်းချင်ပါနဲ့။ဘာဘဝကိုလည်းငါရှင်းတတ်ချင်နေတယ်။အဲ့ဒီအတွက်လည်းငါမျက်နှာပူရတာအားနာရတာ။လမ်းမို့ချုပ်ကြိုက်ခါမှာတော့မလုံလောက်ဘူး။ဘာလို့လဲရှင်းရှင်းလေးဆိုရင်ငါလည်းမရှင်းသတော့ဘူးဆောင်းရယ်။အဲ့ဒါနဲ့နေ့ကကျွန်တော်နေမင်းခံတည်ရမှာ။ခေါ်တွေ့တာဘာကိစ္စရှိလို့လဲဆောင်းအာမနာတန်းသာပုံဝင်လည်းပြင်ပြောပါကျွန်တော်ကလည်းရရတင်တင်နားထောင်ဖို့အတွက်လာခဲ့တာဆောင်းကျွန်တော်တခုကြိုပြီးတောင်းပန်ချင်ပါတယ်ကျွန်တော်ကဆရာဝန်လေးကိုရဲနောင်ဖြစ်နေဆောင်းရဲ့အနာမှာအချိန်ရသလောက်နေခဲ့တာပဲပြောဆိုဆက်ဆံခဲ့တာပဲပြီးတော့တဆင့်တက်ပြီးအခွင့်အရေးကျူးကျော်ခဲ့တာတွေအတွက်ကျွန်တော်တောင်းပန်ပါတယ်ဆောင်းရယ်ရှာပါလေကိုရဲနိုင်ရယ်ဆောင်းကောင်းအေးအေးနဲ့တေချာစဉ်းစားကြည့်တော့မှကိုရဲနဲ့ကျမနာမှာရှိနေတာကိုရဲနောင်ပါသဘောတူခွင့်ပြုထားတယ်လို့ပဲနော်ဟုတ်တယ်မှာပါမဟုတ်ဘူးဆောင်းမဟုတ်ဘူးဆောင်းနဲ့ကျွန်တော်တို့ကိစ္စကိုကိုရဲနောင်လုံးဝမသိဘူးခဏခဏလူမခံနေရတာကျွန်တော်တို့မရဘူးလူမတိုင်းဖြည့်ရှင်းနေရတာကိုယ့်လူမပြီးဆက်ဆံလာလို့ရှိရင်လိုက်ထိုက်ပြန်ပြီးဆက်ဆံဖို့ပြည့်ပြည့်ခဲ့ကြတာပါအဲ့ဒီချိန်မှာလည်းစောင်းပါပါအောင်စောင်းရယ်ဒါပေမဲ့စောင်းတန်တရားဖြစ်တဲ့အချိန်တိုင်းကိုရင်းတော်ကပါလိုက်ပြီးချော်လေးရောထိုင်လုပ်နေတော့ချင်းနေရဲပိုဆိုးကုန်တာပေါ့အဲ့ဒါလည်းကျွန်တော်အားနာလို့ဖြစ်မှာပါထားလိုက်ပါတော့လေဘာပဲဖြစ်ဖြစ်စောင်းကိုကိုရဲနိုင်ကူညီတဲ့ကိစ္စအတွက်တော့ပြောမပြနိုင်တော့ဝမ်းသာပြီးကျေးဇူးတင်မိပါတယ်။အဲဒီကျေးဇူးကိုလည်းစောင်းမသိမချင်းဆွဆွဲမြဲမြဲကိုမှတ်ယူထားပါမယ်။ကြောက်ကပ်ပေးမဲ့သူကြောက်ကပ်အစားပြတ်မပေးနိုင်ပေမဲ့ကုန်ကျစရိတ်အားလုံးအတွက်တော့မကြည်မချင်းကိုစောင်းအလုံးလုံးပြီးပြန်ဆက်ပါမယ်။ဒါမဲ့စောင်းကိုရဲနိုင်လုံးဝလက်မခံနိုင်ဘူး။ဆောင်ရှင်ထဲမှာဆယ်ဝင်လေးကိုရဲနောင်ပဲရှိနေလို့ပါ။အောင်ဆိတ်ဆိုးခြင်းဆိုလို့ရပါလေ။လုံးဝစိတ်မဆိုးသလို။ဘာစိတ်နှုတ်ရှက်မှလည်းဖြစ်ပါဘူးဆိုရင်။အမိုးကြီးလာတဲ့အကူအညီတစ်ခုအတွက်ကြောင့်ဆောင်းနှလုံးတော့ချီနောင်လာမယ်ဆိုရင်တော့အဲ့ဒီအကူအညီဆောင်းမလို့ချင်ဘူး။ယေရှုတရားဆိုတဲ့စကားကြောင့်လေဆောင်းရှင်မနာချင်ဘူး။စ
ိတ်ချပါဆောင်ဆောင်းကျွန်တော်ကတိပေးပါတယ်ဘယ်တော့မှလွတ်ယူဖန်တီးလို့မရတဲ့အရာတွေထဲမှာအချစ်ကအစင်မြဲထိတ်ဆုံးသွားဆိုတော့ကျွန်တော်နားလည်ပါတယ်ဆောင်းဆောင်တညာလုံးမအိပ်ပဲနဲ့စဉ်းစားပြရတာပါဘဝမှာပထမအဦးဆုံးအချိန်အာနာနာနဲ့မျက်နှာပြောင်းတိုက်ပြီးပြောခဲ့ရတဲ့စကားလို့ပါတော့အချိန်ချင်းကတိပေးပါမယ်ဖြည်းဖြည်းစင်စင်နဲ့ပေးတဲ့ကတိကျွန်တော်ရဲ့အတ္တအတွက်ကျွန်တော်ပေးတဲ့အကူအညီကိုလက်ခံပါတော့တောင်းပါမယ်ကျွန်တော်ရဲ့ကြောက်ကန့်နဲ့ဆော့ဆက်ပြီးတော့ရှင်းထားပါအဲ့ဒါမှဆောင်ရဲ့အခြေကိုမရလိုက်ပြင်မဲ့တောင်းရဲ့ရှင်နဲ့မှကျွန်တော်ရှိနေတယ်လို့ခံစားရတယ်ဆောင်နဲ့တက်တဲ့သူနဲ့ပြောရချင်းဖြတ်တယ်ပါဆောင်ဘယ်တော့လဲတောင်းတကယ်ချစ်တာခွဲစိတ်တဲ့နေကြရင်ကိုရင်းအောင်ဒီစားလေးပေးပြီနော်ဒါဘာသဘောလဲနောက်ဆုံးမှလည်းချွေတဲ့သဘောလားအစနမိတ်မရှိနေမှာမရှိနော်နမိတ်မရှိရစမဟုတ်ပါဘူးဝေရမိင်္ဂရှိရစပါဒီထဲမှာကိုရင်းအောင်ဖြေပေးတာအနေပြန်ကောင်းလာရင်ဂယ်ရီသွားပြီးဘာတွေလုပ်ကြမယ်ကိုရင်းနိုင်ကိုကျေးဇူးရှင်အဖြစ်နဲ့တစ်သက်လုံးကျေးဇူးဆက်ရင်ဘယ်လိုနေထိုင်သွားကြမလဲဆိုတာလေးဒါဒီစားဖတ်ပြီးတော့သူပြောသွားမှာနောက်ဆိုရင်စိတ်ကင်းကင်းနဲ့မျောလင်းနေလို့ရအောင်ခိုင်ရတာဆက်ဆက်ပြီးပြီနော်အဲ့အကြောင်းငါပြောတာပေါ့ငါပြောတာရှင်းရှင်းလေးလက်သေးရှင်ဖြစ်နေတဲ့အချိန်မှာလေရိုးရမပြတ်မင်းမတို့အိမ်လို့ရွှေပေးလို့မရပါရှင်လုံနေတဲ့ဆောင်ကိုရဲ့နောင်လေးစောင့်သိချစ်တာပဲတော့တခွန်းနဲ့ပြောပြီးနေတဲ့ကိစ္စဟွန်းဝေးပါဘုနာငါပြောလို့ပြောွာကဲအရောက်ခန့်အဲ့လိုလိုမကောင်းဘူးကွာဘယ်စက်ကိုအေးစီထားတာပါမြတ်တော့ဒီမှာရှိတော့ပါလေစိတ်ငါတိတယ်မင်းပြောတာလားစိုးရံချင်းဘူးဆိုတိတော့ရှိကုန်ဒါအတိုင်းပဲဟာခုနကငါပြောသလိုပဲဘောကွာဖြစ်နိုင်ရင်ခေါင်းချစ်ဆူစားဘောရောဘောစီကူတော့ခံလိုက်ချင်တယ်ဟုတ်တယ်မလားကျေကျေကျွန်တော်တော့တမိလိုက်ပြန်စားနေပါစမ်းမပြောင်းလဲပြန်လာနေပါတယ်နော်ဟာကြီးစားလေးပြောက်ရှိပါမျက်စိကိုနှက်ပြီလားပြန်မလာလဲနေကွာThank you.
မူငါပြောတာပေါ့ဆောင်းရဲ့ငါပြောတာရှင်းရှင်းလေးပါလို့ဒီအရေးကိုရရင်ကိုခွဲခွဲစိတ်ကနေမလာပြန်ဝင်သွားနေဘာမှမဖြစ်တော့ဘူးနော်ရှင်းစရာလေးကစိုးရိမ်စရာမရှိပါဘူးဆောင်းစရာပါပဲဒီနေ့တော့နောက်ကျလိုက်တာအဲ့ဒီစီအောင်နောက်ကျနေလားရှင်းအောင်ပြောမှာမဟုတ်ဘူးတိတ်တိတ်နေဆောင်းတော့ကျွန်တော်ရဲ့ကြောက်ကြတဲ့ချက်အစားထိုးပေးလို့ရကျွန်တော်ရဲ့ဆန်တော်ဖြည့်ပြီးပေးပါကိုရဲတော့တက်လာမှကျွန်တော်ဖြည့်တာမှကိုလို့ပ真的你老妈好不你老妈好不我老人家你老妈是要不老无问啊真的他那边都可以抓你了谁不能压力表演的无问啊我本本身的你老妈能表马来上面我得给我表不出的话不要嘞你 operation 弄得你妈呗ကစီလည်းဖြစ်ခဲ့တာငါဘယ်ရနေနေကိုပြောရမှာလဲဆောင်းရဲ့ဒီစာလေးကိုကြိုက်ပြီးသူ့ကိုပြောခဲ့ပါသေးတယ်
ဆရာလေးစောင်းကနေကိုပြန်တော့မှာဆိုဟုတ်လားဆရာလေးဟုတ်တယ်ကိုတော့သူအလုပ်လုပ်တဲ့စေးဆံကအလုပ်ထွက်လိုက်ပြီပြီဗျာစောင်းတော့ကျွန်တော်လည်းဘလို့မအောင်နားမလဲပါဘူးဗျာတကယ်ဆိုသေသွားတဲ့သူ့ချစ်သူကိုရဲနောက်နေရာမှာဆရာလေးကိုစားထိုးလိုက်ပြီလားပဲရုပ်ချင်းကချွတ်ဆိုပဲဗျာအစားထိုးတဲ့ချစ်ကိုတော့ကျွန်တော်လည်းလက်မခံနိုင်ကိုထောင်းအစားထိုးရဆိုတဲ့ဟိုဟာအစ်မပဲဟုတ်နိုင်တော့မယ်ဘာလို့ရွှေဆရာလေးကအခုစောင်းဖို့ဆရာလေးကနဲ့ကားကိတ်ကိုလိုက်ပို့ပေးရမှာမဟုတ်လားကားကိတ်ကိုပို့မနေတော့အေးဟိုတခါတည်းတမ်းမောင်းလာတော့ကျွန်တော်ဆိုအဲ့လိုလုပ်မှာနော်ကြည်ရမကောင်းနေမှာမသိဘူး။ဆောင်းနေကြည့်ပါ။ဒီပေချာချာနားထောင်ပြပါ။ကိုရဲနာဟောဆောင်းအဖြစ်ပေးထားတဲ့စာလေး။ဆောင်းလာရှိပြီလား။ရှိရလေ။ဘာဖြစ်လို့လဲ။အစ်စာလေးကိုကျွန်တော်ပေးပါမယ်။ကျွန်တော်တတ်တယ်တင်ထားစီလို့
တပတ်လုံးတိမ်ထားပေးပါနဲ့ဆောင်ဆောင်ဘာလုပ်တာလဲကိုရင်းနိုင်ရောဆောင်ကတော့ပြပြစို့